အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာပေပေမန္တလေးရေးသားထားတယ်။တော်တချောင်းဆိုတဲ့ဇာတ်လမ်းလေးအပိုင်းတစ်ခုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လာပြညာတာစွာလာရောင်အောင်မှာတီတီကြီးပေါ်လွင်နေတဲ့ခင်မီအဆောင်ကြီးတလုံးကပိုင်းဆိုင်သူလူချမ်းသာတို့ရဲ့တဘာဝအတိုင်းချမ်းချက်ကြီးထဲမှာတပင်ပန်းပန်တို့အလေမှာခန္ဓာထေဝစွာရှိနေတယ်။ထိုဆောင်ကြီးကမန္တလေးမြို့ရဲ့အရှိပြန်ဘက်ဝင်းနဲ့ချန်နဲ့တည်တံနေလေးရှိကြတဲ့မန္တလေးပြင်လွင်ကားလမ်းနှပေးမှာတည်ရှိတယ်။တာကြီးရဲ့ရှေ့မျက်နှာစာမှာကားဝင်ထွက်လန်တည်တံဖောက်လုပ်ထားတယ်။တာကြီးကစိတ်ဝင်ပါရှိပြီးဘေးတစ်ဖက်မှာကားကိုယ်တော်အဆောင်ငယ်တစ်ခုတည်တံပါရှိတယ်။တာရဲ့ရှေ့မျက်နှာစာမြေကွက်လက်ချိန်မှာနှင်းစီပင်များစပယ်ပင်များရွာလာပန်းပင်များဝေဆာစွာစိုက်ပျိုးထားပါရယ်။အုတ်ရုပ်အမြင့်ကားထားတဲ့ချောင်းဝန်းတကားမှာအလားစင်မီးလုံးကြီးများထုံညိထားပါရယ်။ချန်ကြီးရဲ့နောက်မှာရေဝင်အင်းကြီးရှိတယ်။ရှိရခင်ကငါးမွေးမြူရေးကန်အဖြစ်အသုံးပြုခဲ့ပုံရတယ်။ယခုကမှတော့ကြာပန်းများ၊ဘီယာများ၊ဒိုင်းမော်များနဲ့မရှင်းမလင်းမဲ့ထားတဲ့ကန်ဟောင်းကြီးအဖြစ်ရှိပါရယ်။ကန်အင်းရဲ့အနောက်ဘက်အနားသတ်မှာစီးပွားပြည့်စိုက်ပျိုးထားတဲ့တပြေပန်းပင်များကိုစီစီရီရီတွေ့ရပါရယ်။ထို့မှတပံကန်အင်းနဲ့ပင်မအဆောင်ကြားမှာစိန်တလုံးတရံပင်တွေ၊ပိန်းနေပင်တွေ၊ကီလိုမလကာပင်တွေလည်းတွေ့ရတယ်။ထိုချောင်းနဲ့တိုက်ကြီးရဲ့အရှင်သခင်ကကချင်လူမျိုးလောပန်တတိဥလွန်ခေါင်နဲ့ဒေါ်တောင်နှမ်းမင်းဖြစ်ပါရယ်ကချင်လောပန်တရေဥလွန်ခေါင်နဲ့ဒေါ်တောင်နှမ်းတို့မှာတမီးကညာကြီး၃ယောက်မွေးထားတယ်။တမီး၃ယောက်စလုံးကဖြူစင်းသောအသားရည်လှပါတဲ့ကိုနှစ်အစင်းတို့ရှိကြတယ်။အဖေကဥလွန်တောင်အသက်50အမေကတော့ဒေါ်တောင်နှမ်း46တမီးကြီးခေါင်နော်23တမီးလက်ခေါင်နှမ်း21နှစ်တမီးငယ်ခေါင်ညွဲ18နှစ်မိသားစု5ဦးရှိတယ်။ဒါပြင်ခြံဆောင်မာလီဥလာဘူထမင်းချက်ဒေါ်ရရအင်ကူဆွဆွနဲ့မိုးမိုးတို့ဟာလေထိုးတိုက်ကြီးရဲ့ကားကိုယ်တော်အပေါ်ထက်မှနေထိုင်ကြတယ်။ညနေတကောင်းရဲ့ချိန်မှာချမ်းကြီးရဲ့အနောက်ဘက်ကိုထွက်တဲ့အိမ်မကြီးနဲ့တွဲလျက်ရှိတဲ့စဖိုးဆောင်တကားကအตาရပွင့်လာတယ်။စီချောက်တွေ့နေလို့မြည်လာတဲ့လက်ရက်ပတ်တာတန်ဟာညချိန်မှာတစီတကောင်းပြင်းရင်ကြီးတွားတန်လို့ပဲ။လာရောက်အောင်မှာအကန့်အခက်အလက်များစွာနဲ့တရက်ပင်ကြီးများရဲ့အရိတ်တွေကလည်းတစ်ချက်တစ်ချက်လေအဝေးမှာရင်းထိုးနေတဲ့တဆေကြီးတကောင်ရဲ့လှောက်ရှားနေတဲ့ပုံတံတန်းပဲ။လေပြေးလင်းအဝေးမှာကြွေးကြနေတဲ့တရွက်ချောက်တို့တလောက်လောက်တစ်ခက်ခက်ပြေးလွှားနေတယ်မှာ။ကြောက်ကြောက်ကြွတ်ကြွနေမို့ခြောက်ခြားစွဲ။ဒါပေမဲ့ထိုရာတို့ကိုဂယုမပြုတ်ပဲအဖြူရောင်လှပြူဖြူလေးကတော့အိမ်မထဲလမ်းလျှောက်လာတလို့ရှိနေပါတော့တယ်။ကားလမ်းမပေါ်မှာခွေးလေခွေးလင်းတို့ရဲ့နန္ဒဘွားတို့ကိုမြင်တွေ့တယ်လို့ဆွဲဆွဲငင်ငင်နဲ့ဦးဟစ်လိုက်ပါတယ်။တစားစားနဲ့ရှောင်းလန်းလာသူခေါင်းနှန်းကကံအင်းကြီးရဲ့အဆက်ကိုရောက်လာပြီဖြစ်တယ်။ခေါင်းနှန်းကိုတေချာကြည့်ပါ။ခေါင်းနှန်းဟာတိုင်းရင်သူပိသားစွာအသားရည်ဖြူစင်နဲ့အရက်မောင်းကောင်းနဲ့မြမားတဲ့အရက်နဲ့အညီလှပပြီးအချိုးကျတဲ့ကိုနေရရှိပါရယ်။ပြန်ကြထားတဲ့ဆန်နေတို့ဟာသူမရဲ့ကြောတုပ်ဝက်ခံရှိလျားတယ်။အထူးကြဆုံးမှသူမရဲ့မျက်လုံးများဖြစ်ပါရယ်။သူမရဲ့မျက်လုံးတွေကတာမန်လူတို့လိုမဟုတ်ပါဘူး။စိမ့်ဖက်မက်အယောင်ထွက်နေတယ်လို့ပဲ။သူမကကံအင်းအဟောင်းကြီးနာကိုရောက်တဲ့အခါရက်သွားတယ်။သူမလက်ထဲမှာတစုံတစ်ခုကိုကြက်ကြက်ပေါင်းဆောက်ကင်ထားခြင်းဖြစ်ပါ रे ထိုအရာကဆွဲကြိုးတစ်ကုံဖြစ်တယ်ဆွဲကြိုးမှာတော်ချောင်းပုံဆွဲသည်တစ်ခုပါ रे ထိုဆွဲကြိုးကိုသူမကလီထဲကိုလက်မြောက်ပြီးကြည့်လိုက်တယ်တော်ပုံမှာဆွဲကြိုးဟာသူမရဲ့လက်ထဲမှာတန်းလန်းလေးပါလာတယ်လာရောင်ကြောင်လားဒါမှမဟုတ်ထိုတော့ရဲ့တထုရောင်ကြောင်လားမသိဘူးတော့ဟာအယောင်တလက်လက်တောက်ပါနေတယ်ခေါင်းနဲ့အန်ကိုတင်းတင်းကြိတ်ထားတာကိုတွေ့ရတယ်သူမရဲ့စိမ့်ပတ်ပတ်မျက်ဝန်းနဲ့အယောင်တလက်လက်ထွက်နေတဲ့တော့တန်ငယ်လေးမှာအားပြိုင်နေတယ်လို့ပဲ။သူမစိတ်ကိုဒုံဒုံချပြီးတယ်လို့ထိုတော့တန်ပါဆွဲချိုးလေးကိုစွန့်ပြစ်ရန်ဆုံးဖြတ်ထားရှိပါရယ်။ဒါကြောင့်မင်းဆွဲချိုးကင်ထားတဲ့သူမရဲ့လက်ကိုအားယူမြောင်းလိုက်ကကြားဖက်ကြားဖက်များဖုံးနေတဲ့ကန်အင်းနဲ့ကိုထိုဆွဲချိုးကိုလွှတ်ပြန်လိုက်ပါရယ်။သူမရဲ့လက်ကလွတ်ထွက်သွားတဲ့တော့တန်ပါဆွဲချိုးလေးဟာလေထဲကိုမြောက်တက်သွားတယ်။အယောင်ဟာပုံမူတောက်ပါလာတဲ့အောင်မင်းမြောက်တက်သွားတဲ့ဆွဲချိုးလေးဟာအရှိန်ကုန်တာနဲ့ကန်အင်းတဲကိုဆုတ်ခနေမြည်စွာမြုပ်သွားပါတော့တယ်။ထူးဆန်းပေစွာကန်အင်းတကူလုံးအလင်းရောင်တွေဖြားထွက်လာတယ်။ပြုတ်ပြုတ်ပြက်ပြက်လင်းရောင်ကမိနစ်ပိုင်းများကြာမြင့်ပြီးပျောက်ကွယ်သွားတယ်။ခေါင်းနှန်းကထိုးကားမှတက်ပြင်းလေးလံစွာချရင်သူမရဲ့နှုတ်ဖျားမှတောင်းမှန်တန်လူလူညီးတွားတန်လူလူထွက်ကြလာပါတယ်။တမျိုးခွလပါအဖို့ရဲ့အဲ့နောက်ခေါင်းနှန်းကတင်းအင်းရှိုက်ကငိုချလိုက်တယ်။သူမကအလုံးဝမ်းတဲ့နေရန်ရှိပြီးမုံကျွေးရင်နဲ့တတိလေးမြင့်မြော်သွားပါရယ်ခေါင်းနှန်းကကရင်ဆက်မှာခွေခွေလေးလဲလျောင်းမြင့်မြော်နေခြင်းဖြစ်ပါရယ်ခေါင်းနှန်းမြင့်မြော်နေချိန်မှာက
ကရင်တဲမှာကြာရွက်ကြပန်းများကလှုပ်ရှားလာတယ်။ရှင်များကလည်းပလုံစီထလာတယ်။ကရင်လယ်လောက်ကကြာဆွေအယိုးရှိကြီးဟာဝေဒကောင်ပမာတရွေ့ရွေ့ဖြင့်ကန်ဆန်ရှိခေါင်းနှန်းရှိဟာကိုတုတ်ကတ်လာနေတယ်။ကြာနယ်ယိုးရှိကတဖြည်းဖြည်းခေါင်းနှန်းရဲ့ခြေထောက်နီးရောက်လာတယ်။ကြာနယ်ယိုးရှိကခေါင်းနှန်းရဲ့ခြေသလုံးကိုတပတ်ချင်းစတင်ရှက်ပတ်လီတော့တယ်။ရှက်ပတ်ပြီးရနေကြာနယ်ယိုးကဆန်ကနေတင်းသွားတယ်။တဘောကတော့မြေမျောနေတဲ့ခေါင်းနှန်းကိုကန်အင်းနဲ့ကိုဆွဲချရန်ပြင်နေခြင်းဖြစ်တယ်။လာပါတဲ့ခေါင်းနှန်းရဲ့ခြေသလုံးကိုဆွဲယူပြီးကြာနယ်ယိုးကရေထဲကိုဆွဲချနေတာကိုတော့တတိလက်နေတဲ့ခေါင်းနှန်းတယောက်တော့မသိရှာဘူးခြေတို့ပင်ရေထဲကိုကျနေပြီဖြစ်တယ်ထိုချိန်မှာတရက်ပင်များချားမှလက်နေမိအောင်များဖြားထွက်လာကတမိရေတမိခေါင်းနှန်းညမလေးရေခေါင်းနှန်းညမမမရေမမခေါင်းနှန်းမိအောင်များနဲ့အတူစိုးရင်တကြီးအော်ကော်တန်များဟာခေါင်းနှန်းနဲ့မလန့်မကန့်မှရှောင်းလာပြီဖြစ်ပါတယ်ဝေဝဲနေတဲ့လက်နေမီအလင်းတန်းများချာမှအလင်းတန်းတစ်ခုဟာရေစက်မှလဲကျနေတဲ့ခေါင်းနှန်းရဲ့ကိုပေါ်ကိုကြားရောက်လာပြီဟာဟိုမှာခေါင်းနှန်းဟင်တမီးလေးအမလေးကျမတမီးလေးဘာဖြစ်တာလဲရှာဖွေနေသူတို့ဟာလဲကျနေတဲ့ခေါင်းနှန်းရှိရာကိုပြေးလာကြတယ်ထို့အခါခေါင်းနှန်းရဲ့ခြေသလုံးကိုရက်ပတ်ထားတဲ့ကြာနွယ်ရိုးရှိကြီးကခြေသလုံးမှပြေရော့ကရေထဲကိုပြန်ငုတ်ရှိုးသွားတယ်ခေါင်းနှန်းကိုရှောင်ဖွေနေသူတွေကလာရောက်ပွေ့ချီကတတိယအောင်လှုပ်ပေးကြတယ်။ဒီလိုပြုလုပ်နေစဉ်ခေါင်းနှန်းရဲ့အမခေါင်းနှောကကန်အင်းကြီးကိုတင်ကမကင်းဖြက်ကလက်နှိမ်မိဖြက်ရှောက်ထိုးကြည့်တယ်။သူမရဲ့စိတ်ထဲမှာကုနှစ်ကကြာရွံ့များလှုပ်သွားတာကိုထင်မြင်မိလို့ဖြစ်ပါတယ်။ဒါပေမဲ့ယခုကကန်အင်းကြီးကငြိမ်သက်လျက်ပင်ရှိနေတယ်။ခေါင်းနှန်းကိုပွေ့ချီပြီးသူတို့အားလုံးအင်းကြီးစီကိုထွက်သွားကြတယ်။ခေါင်းနှောတယောက်ကန်အင်းထဲမှာတန်ကြားလို့မမေတို့သွားနေလိုက်ညမလေးခေါင်းရွယ်မမကြီးနဲ့လိုက်ခဲ့စမ်းဒေါတော်နန်းကတမိကြီးကိုကြည့်ပြီးဘာလို့မလို့လဲခေါင်းတော့အပြင်ဘက်ကအေးနေပြီလေဟိုဟိုညမလေးဖက်နဲ့ကြံခဲ့လို့ယူပေးဖို့မင်းမင်းဩအေးအေးမြင်မြန်လာတော့တမိအပြင်ကအေးတယ်ခေါင်းတော့ခေါင်းကြီးပြပြီးခေါင်းရွယ်ရဲ့လက်ကိုဆွဲကကရင်ဆက်ကိုပြန်လှည့်လာခဲ့တယ်အင်းဆက်ရောက်တဲ့အခါကရင်နယ်ကိုလက်နေမိဖြစ်ဟိုဒီဒီထိုးကြည့်တယ်ခေါင်းရွယ်ကနားမလည်ဟန်ဖြစ်မမကြီးဘာရှာနေရတော့တမိချမ်းနေပြီသွားရအောင်ခေါင်းနှောကြီးနဲ့လက်အောင်ကတင်းတဲ့လက်နေမီဖြစ်ထိုးချီပြီးမှခொနကခေါင်းနှန်းလဲကျနေတဲ့နေရာကိုကြည့်လိုက်ရဟင်ညီမလေးတော့ဆွဲကြိုးလေးပါလားခေါင်းနှောမျိုးပေါ်ကျနေတဲ့တော့ဆွဲကြိုးလေးကိုကောက်ယူလိုက်ပြီးခေါင်းညွဲ့ကိုဒီမဲလေးအငယ်မရဲ့မင်းမမဆွဲကြိုးအငယ်မခေါင်းညွဲ့ကစိတ်ဝင်စားရင်ဖြင့်သူမရဲ့ကိုယ်ကိုချမ်းတုံပြန့်ကအဲ့ဒါလာကောက်တာဆိုရင်လည်းရပြီပဲပြန်ရအောင်တော့မမကြီးအိမ်မှာလာတော့ကြဆုပ်အငယ်မညီမနဲ့အခက်တုံနဲ့တရက်ပင်များချာမှဖြတ်ကအင်ကြီးတဲကိုဝင်သွားကြတယ်။ထိုချိန်မှာခွေးလေခွေးလင်များရဲ့နမိတ်ဆိုးခွေးကိုတန်ကြီးဟာဥလန်းခေါင်ရဲ့တိုက်ကြီးကိုဆူဆူဝဝကြီးကဥလိုက်ကြပါတော့တယ်။မေမျောကတတိမရသေးတဲ့ခေါင်းနှန်းရဲ့အိမ်ရနှစ်ပေးမှာတော့ဒေါ်တောင်နန်းကတမိလက်ဖြတ်သူရဲ့မျက်နှာလေးကိုကြည့်ကစိတ်မကောင်းဖြစ်နေတယ်။တမိလက်ဖြတ်သူကအနေအေးတယ်။သမိုင်းမေချာဂုံတူးတန်းတက်နေသူဖြစ်ပြီးစောင်းနဲ့မျက်နှာမခွာဘဲနဲ့အမေစာဖတ်နေသူလေးဖြစ်ပါတယ်။ဒါပေမဲ့အခုတလောသူမရဲ့အဖိုးဆုံးပါပြီးနောက်ပိုင်းခေါင်းနှန်းကတမူထူးခြားနေတယ်လို့ထင်မြင်မိတယ်။ခေါင်းနှန်းကအဖိုးဖြစ်သူရဲ့အသေးကြော်လေးဖြစ်ပါတယ်။ဒါကြောင့်သူမရဲ့အဖိုးကသူမကိုသူပိုင်ဆိုင်သမျှအားလုံးကိုလွှဲပေးခဲ့တယ်။အဖိုးဘုံခေါ်ဟာငယ်စဉ်ကမုတ်ဆိုးကြော်တူဖြစ်တယ်။ဒါကြောင့်သူမုတ်ဆိုးဘဝရထားတဲ့အမတ်တရားပစ္စည်းတွေကိုရေးချက်ခေါင်းနှန်းကိုပေးခဲ့တယ်။၎င်းပေးတဲ့အထက်မှာတော့ဆွဲကြိုးလေးတစ်ကုံပါဝင်နေတယ်။ထိုတော့ဆွဲကြိုးလေးကိုအဖိုးဘုံခေါကခေါင်းနှန်းကိုပေးခဲ့ခြင်းဖြစ်ပါတယ်။ကချင်မျိုးနယ်စုတွေဖြစ်ကြတဲ့ကချင်လီစုရဝန်းစီမရူလက်ချိတ်ဂျိန်းဖောတို့မှာအဖိုးဘုံခေါကမရူမျိုးနယ်စုဝင်ဖြစ်ပါတယ်။အဖိုးလက်ထက်မှာစီးပွားမဖြစ်ထွန်းခဲ့ပေမဲ့ခေါင်းနှန်းတို့ဖခင်ဦးလွန်းခေါင်ရဲ့လက်ထက်မှာဖခင်မှာကြောင်စိန်တွင်တူရမှာကြောက်အောင်ကချမ်းသာလာခဲ့ခြင်းဖြစ်တယ်။ဦးလွန်းခေါင်ကကြောင်စိန်အယောင်းဝင်စီကားရာမန္တလေးမြို့ကိုပြောင်းပြီးကျောက်စင်းကော်မတီတစ်ခုတည်ထောင်ကအယောင်းဝယ်လုပ်ရင်ကြီးပွားတက်တဲ့ကြီးပွားချမ်းသာလာခဲ့ခြင်းဖြစ်ပါတယ်။နောက်ပိုင်းမှာမန္တလေးမြို့မှာအခြေချနေထိုင်ရင်လုပ်ငန်းကိုတိုးချဲ့လုပ်ကိုင်နေ။သမီးများရဲ့ပညာရေးအတွက်လည်းပိုပြီးအဆင်ပြေရမို့ဒီမြို့မှာအခြေချနေထိုင်ခြင်းဖြစ်ပါတယ်။ဟော၊သမီးတတိယလာပြီလား။ခေါင်းနှန်းတတိယလာပြီဖြစ်ပါတယ်။ခေါင်းနှန်းဟာအခန်းထဲကိုဝေဝဲကြည့်ရင်မေမေ၊သမီးဘာဖြစ်လာလဲယင်။အမလီသမီးရဲ့သမီးမင်းညာတကောင်ကအိယာတွေကပျောက်သွားလို့မမေတို့လိုက်ရှာကြတာအိမ်နောက်ဘက်ကန်အင်းဆောင်မှလင်းနေရတွေ့လို့တမီးဘေဘေကပွေချီခေါ်လာရရလေခေါင်းနှန်းစဉ်းစားဟန်ပြူတယ်သ
Tuma da zong taku go tiri ya toa hamche. Tuma ye le taing go sanji lai te. Thorao na ngā. Pale tami. Tami suay ju piao ni lo la. Mabu baane tami ye. Tami ye mama ga tami suay ju. Kain sa ka. Tami le cha ni re niya ka ni piang kao yu la ke re. Eh? Kain sa ho la. Thorao na ngā sabwe ko mo ten taare suay ju shu bi. Khao na ngu bi lai te. Khao na tu suay ju gu an ten sa yu chi lai paari. Suay ju gu kain chi yin he khao na tui ni mi re. เอ๊ะถ้างาแกนเลยก็ลุบขึ้นไล่เตะต่อซวยโจ๋เว้ยแกนเนี่ยจ่าตัวรางาโกไรเมียนไล่ตาวะบะลุลุแกนซะกูช่องเนี่ยละเมเมดีซวยโจ๋กาแกนซะกามีบ่มาจ่าเนี่ยเตะจ๋าละอะเตะจ๋าบ่ตะมีเยตะมีเยมะมะเนี่ยญะมะลียะก้าวละละบะลุผิดตาละงาดีซวยโจ๋กูส่งปิดลุไม่เอาละบ้าจ่องเลยงาอะลุไม่ชิลุส่งปิดเตะซวยโจ๋กางาสีกูบ้าจ่องเปลี่ยนหยอดละละดีซวยโจ๋เนี่ยปะตะมีอ่ะงาบัวตัวกั้นซู้เจ่นหน่อยเว้ย งาดีซวยจูอเมียนซงลุบขึ้นมาဖြစ်มั้ยโทเซนอคันเนี่ยโหเข้าหน้าเยผ่าเกินเป็ดตัวอูล้วนขาวนล่ะเปตะมี้ตะตาล่ะบะลุณีเตเลยโอเคเปเปตะมี้ตะตาပါเปตะมี้เปเปรู้ไม่รู้รู้မျိုးสรอะมันโกมันเมเปียวเลยสิเดอะกุตะลอตะมี้โหฉิยาราเปเปยะสิทธิ์แท้มาตะမျိုးเวตะมี้เล่มาบ้าคักแค่สิเนเลยเปเปรู้โกเปียวปะบาล่ะเปเปตะมี้ติจนาตะคู่สิเดเปเปมี้ราโกตะมี้ไม่ผิดเกิน ตะมี้ติจนาโกเปเปเปียวปะบาล่ะมิบาตะมี้เปเปติตะเมียมะชื้อมะจันอ้าลงเปียวปะบาเมตะมี้เยต่อซ้วยโจเล่โกพูพูกะบะลูยะเกียะเลเปเปอืมตะมี้เยพูกะโฮตะเฉิงกะมุซูจ่อเปเลตูกระโดกองไล่ยิงชีฮองอกกูเทกะยะเกียะปอืมเอรี่จองเปเปติตะลองเปียวอะเมซูยิงตะกูลาซั้นซามาดีตากอณัตตากอคากาโบราซีตองเท่มาชีเก้กวยตันจ้าราเนบงก้องอะกระโดกไล่ยิงวินบะลีไฉวันโก တထောင်တက်တထောင်စင်ခရီးနှင်ခဲ့တယ်။တဆောင်တွင်လုံးအေးခဲနေတဲ့ရေခဲတောင်တန်းကြီးမှာပေကိုးတောင်ကျော်မြတ်မာရီဘွန်ကောအမဲလိုက်မဲ့ကရိုးကောင်များမှာအမြင့်ပေကိုးတောင်တက်တောင်းကျော်တဲ့ရေခဲပြင်းများမှာကျက်စားတယ်။တထောင်တက်တထောင်စင်ခရီးအပြည့်နှင်ခဲ့ပေမဲ့ဝင်းပလီခြိုင်ဝမ်းပတ်ရောက်ရန်ဘွန်ကောလမ်းမှာတညာအိတ်ခဲရသေးတယ်။ဒီလိုနဲ့ခရီးဆက်ခဲ့ရညနေပိုင်းမှာသူ့တဲကိုနေကြကြောင်းလ
ရခိုင်ရခင်နှစ်များကသူစခန်းချဘူးတဲ့နေရာဟောင်းမင်ဖြစ်လင်ကစားရဲရဲတင်းတင်းကိုရဲကိုမဝင်ရဲသေးပါဘူးတခါတခါမှလှိုင်းကိုထဲမှာဘဝွန်ကြီးများဝင်းပလေအုပ်များကိုအောင်းနေတက်လို့အန်ဒီရရှိနိုင်တယ်ဘဝွန်ကြီးများဝင်းပလေအုပ်များကအလွန်ရန်လိုတဲ့တလိပ်ဆန်ကြီးများဖြစ်ကြလို့မမျော်လင့်မဲ့ရင်ဆိုင်တွေးကြရင်အသက်အန္တရာယ်ပင်ဖြစ်နိုင်တယ်ပေတပေါင်း900ကျော်မြင့်နေရေခဲတောင်ပေါ်မှာနှင်းမုန်တိုင်းများဟာအချိန်မရွေးကြတတ်လေရာမုန်တိုင်းကြပြီဆိုရင်ဝင်းပလေနဲ့ဝဝွန်ကြီးတွေကကြောက်ကိုလိုင်ကောင်းတဲ့ဝင်ပြီးတရက်နှစ်ရက်မုန်တိုင်းကိုနေတက်ကြတယ်ဒါကြောင့်ယခုသူကချက်ချင်းမဝင်ရဲသေးပဲနားဆွေနေခြင်းဖြစ်ပါတယ်ကူထဲမှာဘာတမ်းမှမကြရအောင်ဒါကြောင့်ထင်းရှုပင်ငယ်တစ်ပင်ကိုပုံကောခုတ်တယ်ဝင်းတရေအဲကြီးထဲမှာမိခတ်ကြောင်နဲ့မိကူဝါကွန်ပွက်ကြီးဝကြောရုပ်ကိုထုတ်ပါတယ်မိခတ်ကူပြီးထင်းရှုသားမှာအစိမ့်လက်လက်ဖြစ်လေမီးတောက်လောင်လေးဖြစ်ရာချက်ချင်းမီးဆွဲလောင်ပါတယ်ရမ်းမီးချက်မှာရေခဲတောင်ပေါ်မှာကြာရှည်သုံးဆွဲမရလို့သူတို့စီကမိုးဆိုးတွေကမီးယိုးဖလာမီးခတ်ကြောင်ပေါ်ကြီးကိုသာတုံးကြပါတော့တယ်ထင်းရှုမီးတောက်တန်တဲ့အတူသူ့ရဲ့ခြေလန်းကကိုရဲကိုတရွေ့ရွေ့လှမ်းဝင်လာခဲ့တယ်အဲနောက်သူ့ရဲ့မိုးဆိုးလွယ်ထဲကဒဏ်ဦးငယ်ကိုအရင်ထုတ်ကပြီးပေါ်ပေါ်တင်ထားလိုက်ပါတယ်ဘုံကောကူပြင်ထွက်ပြီးရေခဲတဆုပ်ခံကိုလက်ဘွားနှစ်ဖက်ဖြင့်ကျုံခတ်ပြီးမီးပေါ်ပေါ်ကဒံဦးရဲကိုထဲကရင်းနှီးဦးတဲတယ်။အဲ့ဒီနောက်ခေါ်ပြန်အနေငယ်နဲ့အသားကြောင့်နည်းနည်းကိုထဲပြုတ်တယ်။စားနေငယ်ထဲပြီးချက်တဲ့အခါဒုနေညစာကိုဆုံးသတ်လိုက်တယ်။စားတော့ပြီးတညာလုံးမီးတောင်နေစီရန်ထင်းရှုသားတို့ကိုမီးပုံထဲပြီးမီးပုံနှစ်ပေးမှတတိနေညအိမ်လိုက်ပါရီ။ဘုံကောနိုးလာတော့ဝေဒီမြင့်ကောင်နဲ့ရေရဲတောင်ထိပ်ပေါ်မှာနေအောင်ကြီးများရှန့်ရှန့်ထားနေပြီးရေကိုရင်ွေများကနေအောင်ကြီးထဲမှာတန်လျက်ရိပ်ရိပ်ပြေးနေပါရီ။ဝင်းပလေးခြိုင်ဝမ်းမှာနှင်းသီးလုံးများကစိန်တုံးစိန်ခဲများလိုလက်လက်တောက်နေကြတယ်။ဘွန်ကောလေးနဲ့မြောက်ဘူးကိုလွယ်ကကူထဲမှာထွက်လာခဲ့တယ်။ဘွန်ကောဟာဝင်းပလေးခြိုင်ဝမ်းပေါ်ကိုနေအောင်ကြီးကြချိန်မှာနေစာလုံးရင်ရေခဲမိုလူစားရင်မြူးတက်ကြတဲ့ကတိုးကောင်များကိုရှာဖွေရန်ထွက်လာခဲ့ကြပါရီ။အဲ့ဒါလုံးနှွေးပေါက်ရာသီကကတိုးပြည့်ရဆုံးရာသီဖြစ်တယ်။အမွေးကြိုင်ကြိုက်တဲ့ကတိုးကောင်များကပန်းမွေးနဲ့ရေခဲမိုများကိုစားရန်ဝင်းပလေးခြိုင်ဝမ်းဘက်ကိုရောက်လာကြမှာကိုအတွေ့အကြုံရင့်ကျက်တဲ့ဘွန်ခေါကသိနေတယ်။
ဒါပြင်ထိုရာတရားကတို့ကောင်များရဲ့မိလိုက်ရာတီလေးဖြစ်ပါတယ်ခြေလေးကြောင့်ရှိရတဲ့လိစံများမှာအမကအထီကိုပြန်လိုက်တဲ့တဘာဝမှာကတို့တို့မျိုးတန်ရှိပါတယ်ကတို့တိနဲ့ကတို့မှာမှာတခြားတလိစံများလို့မိလိုက်ပုံချင်မတူဘူးတဘာဝပိစာရရှာကားစိတ်ဝင်လာတဲ့ကတို့မှာဟာကတို့ဖို့ကိုရေခဲပြေရေခဲတောင်နဲ့လိုက်ရှာတတ်တယ်ညာတော့အပြေကတို့ကောင်များကပေရှစ်တောင်ကျော်မြင့်နဲ့ရေခဲတောင်ပေါ်မှာကျဆာတပါတယ် ဒါကြောင့်မြန်မာနိုင်ငံမှာကတို့ကောင်များကိုကချင်ပြည်နယ်ရှိပြားမှာသာတွေ့ရတယ်။ကတို့တီတွေကမိတ်ဆက်ဝင်နေတဲ့ကတို့မမများကိုရှောင်ပြေးတက်ကြတယ်။ဒါပေမဲ့ကတို့ဖိုများရဲ့ကိုနှန်းကကြံခဲ့လေရာကတို့မမများရဲ့လိုက်အားတွေကြောက်ရွံ့တက်ကြတယ်။ကတို့မမများကရှေ့ကပြေးသွားတဲ့ကတို့ထီးများကိုအမိလိုက်ကကတို့ဖိုရဲ့တိုးနှက်တဲ့အမိကိုတအားငုံဆုံးလေးရှိပါတယ်။ကတို့တီတွေရဲ့အမိပြားမှာနိုသေးကောင်းလို့အဖ
တတိယီရီထွက်လာတတဲ့သူအကားကတူးဖူရကတူးမှာပါလိန်စိတ်တွေပြင်းငိမ့်သွားကြပါတော့တယ်အဲ့ဒါလိုကတူးကောင်တို့ရဲ့တဘာဝကိုသိထားတဲ့မောက်စိုးဘုံကော့ကဒီနေ့နေသာကုန်သွားတယ်ကတူးကောင်တကောင်မှာအရေးကြီးမတွေ့ရဘဲပြန်လာခဲ့ရတယ်ဒါပေမဲ့သူဟာနေသာလုံနေတဲ့ရေကန်းကနှစ်ကောင်ကိုလေးဖြည့်ပြတ်ခတ်ရှာခဲ့တယ်ရေကန်းကနှစ်ကောင်ကိုချိန်မှဆွဲပြီးစက္ကန်းကြာရလှိုင်ကိုပြန်ခဲ့ပါတော့တယ်ဘုံကော့ကန်ကောင်းလေစသူလဲလှိုင်ကိုအဝရောက်ရောရေခဲတောင်တန်းကြီးများပေါ်မှာတဟူးဖြင့်နှင်းမုံတိုင်းစပြီးတိုက်ခတ်လာပြီးဖြစ်ပါတယ်ဘုံကော့စိတ်ညစ်သွားတယ်နှင်းမုံတိုင်းကရံဖန်ရံကရက်ရှည်တက်တယ်ထူအကာဒုက္ခများရိတ်ခါကိုချွေတာစားသုံးရင်လှိုင်ကိုတည်းခိုးနားနေရောမှာအပါဘာမှလုပ်မရဘူးဒီလိုနဲ့နှင်းမုံတိုင်းကနှစ်ညကျော်ကြာတိုက်ခတ်ပြီးနောက်တစ်နေ့မနေ့ဆော်ဆော်မိုးမလင်းခင်မှာဘုံကောနားရဲကိုဝင်းပလေတွေဆွဲဆွဲငင်ငင်ဥတန်ကိုကြားလိုက်ရှာပါတယ်ဘုံကောဝမ်းသာသွားတယ်ဝင်းပလေဥတန်ရှည်ကြားရခြင်းမှာနှင်းမုံတိုင်းများစေတော်မဲ့တင်ကြတာဖြစ်ပါတယ်ဝင်းပလေများတန်ရှည်ဆွဲဥတန်ကိုဟိုမတီမှာကြားနေရတယ်တရှဲရှဲအော်မီတိုက်ခတ်နေတဲ့နှင်းမုံတိုင်းကြီးကနိုင်ပိုင်းအတွင်းရက်စဲသွားပါတယ်မိုးမလင်းသေးလို့ဘုံကောမနေ့စာအတွက်ခေါပြင်းတဲ့အသားချကိုပြုတ်ကစားထားလိုက်ကြပါတော့တယ်မိုးလင်းနာနဲ့ဘုံကောကတို့ရှာထွက်ရပြန်နေည၃ညတိုက်ခတ်ထားတဲ့နှင်းမုံတိုင်းကြောင့်ထဲရှုပင်ကြီးတွေပြိုလဲကုန်ပါတယ်ကျတို့ကျဲတဲ့ကြံခဲ့တဲ့ထဲရှုပင်များကြားမှာရေခဲပင်ကြီးကမျက်စိတစုံပင်ဘုံကောကတို့ရှာရန်ထွက်လာရကြောက်ဆောင်ကြောက်တုံးများပေါ်မှာရေခဲငှက်များကလေးစားလှုပ်နေတာကိုတွေ့ရတယ်ရေခဲငှက်များဘုံကောကိုမြင်တွေ့တာနဲ့ထပြန်ကုန်ပါတယ်ထိုအခါမှာရေခဲငှက်ကိုချောင်းနေတဲ့မျိုးခွေးများနဲ့ဝင်းပလီများကကြောက်ဆောင်ကြောက်တုံးများကြမှာရှို့ရှို့ထွက်ပေါ်လာကြပါတော့တယ်။ဘုံကောဝင်းပလီချိုင်းဝန်းတစ်ဖက်ကိုတက်လာခဲ့တယ်။တင်းရှုပင်တွေကျွတ်ကျတဲ့ကြာရေခဲမိုခြင်းစားနေတဲ့ကတိုးတကောင်ကိုဘုံကောမြင်လိုက်တယ်။ဘုံကောဝမ်းသာသွားတယ်။သူ့ရဲ့လေးနဲ့များကိုထုတ်ချိန်လိုက်ပါတယ်။ဒါပေမဲ့ကတိုးကောင်ကအလွန်ပါနေတယ်။လက်ကနေတင်းရှုပင်များကြာမှာတစ်ဖက်ကိုပြေးသွားတယ်။ဘုံကောအပြေးလိုက်ပါတယ်။ခန္ဓာရစိုးကြုံတစ်ခုအနားကိုရောက်တဲ့အခါကတိုးကောင်ပျောက်သွားတယ်။ထိုနေရာကိုဘုံကောရောက်တဲ့အခါရေခွေးနှစ်ကောင်အော့အန်နေတာကိုတွေ့လိုက်ရှာပါရယ်တေးကြပြီကတိုးကောင်ကထိုနေရာမှာဖြတ်ပြေးပြီးရေခဲတောင်ကျောင်းငယ်လေးပေါ်ကိုတက်ပြေးခြင်းဖြစ်လိမ့်မယ်ဘာကြောင့်လဲဆိုတော့ကတိုးကောင်ရဲ့ပတ်ပင်းတွေ့ရတဲ့တလိဆန်ကကတိုးကောင်ရဲ့အနံ့ကိုမခံနိုင်ပါဘူးဒါကြောင့်ကတိုးကောင်ကိုရေခဲပြန်မှာဤသည့်သားရဲ့တလိဆန်များကိုက်သက်စားရမစိုးထားနဲ့အနားတော်မသိဝင်ကြဘူးကတိုးကောင်ရှိကတိုးအိတ်ထဲမှာထုံလင်းပစ်ခဲ့တဲ့အနံ့ကအလွန်ဆူးရှာပြင်းထန်တယ်အချောက်ခံပြီးမှသာမွေးတဲ့ကတိုးစိတ်ရဲ့အနံ့မှာသူ့ရဲ့တဘာဝကပေးတဲ့ခုခံရေးလက်နက်ငယ်ပင်ဖြစ်ပါတယ်။ဘုံကောအလွတ်မပေးတော့ဘူး။ထိုကတိုးကောင်အနောက်ကိုအပြင်းလိုက်တဲ့ရေခဲတောင်ကျောပေါ်ရောက်တာနဲ့ဘုံကောခါးချမှဝက်ဝံရေလေးကိုထုတ်ကဖြန့်ခင်းပြီးထိုင်လိုက်ပါတယ်။အဲနောက်ဝင်းရေပေါ်ဖိန်ခုထိုင်ကရေခဲတောင်ကျောပေါ်မှာအောက်ကိုနှင်းလျှောစီးချလိုက်ပါတယ်။အဲ့ဒါလိုနှင်းလျှောစီးနေစဉ်လက်မလေးနဲ့များကိုကတိုးကောင်ကိုချိန်ရွယ်လိုက်တယ်။ကတိုးကောင်ကိုဘုံကောရဲ့များထိမှန်သွားပါတယ်။ဒါပေမဲ့ချက်ကောင်းမထီလို့ထင်နေ။ကတိုးကောင်ကခွေကနေလဲမဟန်ပြုတ်ပြီးမှထပြေးပြန်ပါတယ်။ဘုံကောကတိုးကောင်နောက်ကိုလိုက်ရပြန်ပါတယ်။ကတိုးကောင်ကဝေးဝေးပြေးနိုင်မှာမဟုတ်ဘူးလို့ဘုံကောတက်ဆမိတယ်။ကတိုးကောင်ရဲ့သွေးစာများမှာရေခဲပြင်ပေါ်မှာအနှံ့ပြားကျကျန်ခဲ့ပါတယ်။ဘုံကောကတိုးကောင်နောက်ကိုလိုက်ရင်ကြောက်ဆောင်များထူထပ်ရာကိုရှောင်လာပါတော့တယ်။ဘုံကောသွေးစာနောက်ကိုခြေရကန်လိုက်ရင်တဏှာရောက်မှာတော့သူ့ရဲ့ခြေလန်းတွေကိုရက်တန်လိုက်တယ်။သူရဲ့အရှိတက်တဲ့သုံးပေကွာမှာမြေရင်းကြီးတစ်ခုတွေ့လိုက်ရှာလို့ဖြစ်ပါတယ်။ဘုံခေါ်ထိုတွင်းနဲ့ကိုငုံကြည့်လိုက်ပါတယ်။တွေ့ပါပြီ။တွင်းနဲ့မှာကိုယ်ဝေခံတာရှိမယ်။
တွင်းဝါမှာအနေငယ်ကျပါရယ်တွင်းအချိန်မှာဘုံခေါပြစ်လိုက်တဲ့ပြားတက်လန့်တဲ့ကရုကောင်ကြတည်နေတယ်ဘုံခေါအနည်းရှိထင်းရှုပင်မှာကိုင်းတို့တချောင်းကိုခုတ်ယူလိုက်ပါရယ်အဲ့နောက်ထိုထင်းရှုပင်ကိုသူ့ခါးချားကကျိုးခွေဖြုတ်ချီကဂျန်နဲ့ကျိုးတစားကိုတွင်းထဲပြစ်ချပြီးသူဆင်းသွားတယ်အောက်ကျရောက်တော့ဘုံခေါအံ့ဩသွားတယ်တွင်းချီနေရန်တစ်ဖက်မှာလိုင်ကောင်းကျဲတစ်ခုတွေ့ရတယ်ဘုံခေါစိတ်ဝင်စားသွားတယ်ထိုလိုင်ကောင်းတဲ့ကိုဝင်ကြည့်ရန်ထဲရှိုးသားကိုမိရှုလိုက်ပါတယ်။ထိုမိတော့ကိုကင်ပြီးလိုင်ကောင်းတဲ့ကိုဘုံခေါ်ဝင်သွားတယ်။လိုင်ကောင်းကအတွင်းဘက်အနေငယ်များဝင်းယုံဖြစ်ဂူနယံကျဲကြီးတစ်ခုတည်းကိုရောက်သွားတယ်။ဂူနယံကျဲကြီးရဲ့ဘေးဘက်နယံများမှာမိတိုင်များတွေ့ရပြီးဘုံခေါ်ထိုမိတိုင်များကိုလိုက်ပြီးထုံညင်းလိုက်တဲ့အခါတကူလုံးလင်းထိန်သွားတယ်။ဂူကြီးရဲ့တဖက်ပိတ်နယံအချိန်မှာထောင်လျက်သားကြောက်ကောင်းတလားတစ်ခုကိုတွေ့ရတယ်။ဂူကြီးရဲ့ကျမ်းပြန်ပေါ်မှာတော့ဘုံခေါ်ပြောမပြတတ်တဲ့ဘေကက်ကမှမသိတဲ့73တန်ခမောင်းကျုံတချို့နဲ့တန်ကြီးတက်နေတဲ့ဓာလန်တချို့ကိုတွေ့ရတယ်။ဘုံခေါ်ကြောက်ကောင်းတလားချင်းဤကိုတွားကြည့်လိုက်တယ်။ခေါင်းတလားမှာဖုံးပါတယ်။ထိုဖုံးပေါ်မှာဘုံခေါ်မဖတ်တတ်တဲ့ကွေးကွေးကောက်ကောက်စားများအစီအရေးရေးထိုးထားတာကိုတွေ့ရပါတယ်။ဘုံခေါ်ခေါင်းတလားဖုံးကိုဘေးတစ်ဖက်မှနေပြီးအားဆိုင်ကတွန်းလိုက်ပါတော့တယ်။အဖုံးပွင့်သွားတဲ့အခါခေါင်းတလားအတွင်းမှာလက်နှစ်ဖက်ရှေ့ရှက်ထားတဲ့အယိုးစုတစုကိုတွေ့လိုက်ရတယ်။သူအယိုးစုရဲ့လေဘဲမှာအညစ်တက်နေတဲ့တော့တံပါဆွဲကြိုတကုံးကိုတွေ့ရတယ်။လက်နှစ်ဖက်ပြဲဆောက်ကင်ထားတဲ့တရေကားချက်အလေးတစ်ခုလည်းတွေ့ရတယ်။သူလက်ချောင်းအယိုးတို့မှာလက်တကျဲအယိုးမှာအညစ်တက်နေတဲ့နဂါးဥကောင်းပုံတံလက်စော့တကွင်းကိုလည်းတွေ့ရတယ်။ဘုံကောသူနဲ့ထိုက်လို့ရတာပဲလို့အောင်းမေကလက်စော့ဆွဲကြိုနဲ့တရေကားချက်လေးကိုယူကသူ့ရဲ့တောင်းမွေးအင်ချီတဲ့ကိုထည့်လိုက်ပါတော့တယ်။ထိုချိန်မှာကိုပြန်ပန်းမှာဆွဲဆွဲငင်ငင်တန်ရှည်ဆွဲပြီးဥလိုက်တဲ့ဝင်းပလီတန်ကိုဘုံခေါ်ကြလိုက်ရလို့တကူလုံးချက်သိမ်းမှုညင်များထောင်တသွားပါရယ်ခေါင်းနှန်းကသူမရဲ့ဖို့တော့ဆွဲကြိုးလေးရလာတဲ့ရာဇဝင်ကိုနားထောင်နေရင်ထက်မှန်ပြီးသိရတဲ့တရေကားချက်လေးနဲ့နဂါးဥကောင်းပုံတံတန်ပါလက်စွပ်ကိုစိတ်ဝင်စားသွားတယ်ဖေဖေလက်စွပ်နဲ့တရေကားချက်ကဘယ်မှာလဲပြီးတော့တရေကားချက်ပေါ်မှာဘာတွေပါလဲတရေကားချက်ပေါ်မှာတွန့်တွန့်ကွေကွေအယုတ်စာတွေပါတယ်သမီးအဲဒီတော့ကသမီးရဲ့ဖို့ဟာရွာကိုစာလာတင်ပေးတဲ့ចောင်းဆရာလေးကိုအဲ့ဒီစာရီဖက်ပြန်ခိုင်းနေ။ဆရာလေးကလည်းသူတော့မဖတ်တတ်ဘူး။သူ့ဆရာတမိုင်းသူတေတီတရားကိုဖက်ပြခိုင်းပေးမယ်။သူ့ကိုပေးလိုက်ဆိုလို့အဲ့ဒီဆရာလေးကိုတမိရဲ့ဖူကပေးလိုက်တယ်။နောက်တော့ဆရာလေးမျိုးကိုပြန်သွားတယ်လေ။အဲ့နောက်ကျောင်းဆရာလေးလည်းတေးတလူလူကြားရပြီးတရေကားချက်ကစုံစားမျိုးစာမြုပ်သွားတော့တာပဲ။အိုးဖြစ်မှဖြစ်ရလေနော်ဒါဆိုလက်စုပ်ကရောဖေဖေ။လက်စုပ်ကတော့တမိရဲ့ဖူဖူကသူ့တငယ်ချင်းရဲ့မင်္ဂလာဆောင်မှာလက်ဖွဲ့လိုက်တယ်တမိ။အဲတမိဖူဖူရဲ့တငယ်ချင်းဆိုတာတခြားမဟုတ်ဘူး။သမီးတငယ်ချင်းမောင်အောင်မုန်းရဲ့အဖိုးဘက်လေးသမီးရဲ့ထို့စဉ်ဒေါ်ထောင်နှန်းကသူ့မယောက်ျားလှမ်းမိတယ်။ဟိုအင်ကိုလာလာလေနေတဲ့ဂျိန်းဘောကောင်လေးလားသမီးနဲ့ကြောင်းနေဘက်ခက်ချောချောကောင်လေးလေခေါင်းနှက်မျက်နှာကအနည်းငယ်ရှက်သွေးဆိုသွားပြီမမေးရလဲ။ဩဘာမမေးရလဲသမီးရဲ့မမေးမြင်တော့ကောင်လေးကသမီးကိုစိတ်ဝင်စားတဲ့ပုံမင်းနော်။ဟာမမေးရလဲပြောမှပူဆိုးနေပြီသမီးတို့ကရိုးရိုးတတတငယ်ချင်းတွေပါမမေးရဲ့။ကဲသမီးသမီးခုတလောဖြစ်နေတာပြောပြမယ်ဆိုပြောပြလေသမီးခေါင်းနှန်းထံမှာဘတ်စကားမှထွက်မလာပဲခိတခဏငြိမ်သက်သွားတယ်။ခေါင်းနှန်းသူမရဲ့ဖြစ်ရမှန်ကိုပြောပြလို့မိဘများကယုံပြီးနားလည်ပြီးအကောင်သားတော်နေချာသူမကိုယူနေတယ်လို့ထင်မှဆိုရင်လို့စကားကိုလွှဲပြောလိုက်တယ်။တမီးစာရီပြိနေလို့ပါဖေဖေစာရန်ဖက်ပွဲအတွက်တမီးအချက်လက်တချို့ကိုရှာဖွေနေတာမရသေးလို့စိတ်ညစ်နေမိတာပါ။တမီးဘာမှမဖြစ်ပါဘူး။အော်ဒါများတမီးရဲ့ဆရာရီစီအကူညီတောင်းဖို့ဖြည်းဖြည်းမှန်မှန်ပဲလုပ်တော့တမီးမလို့နဲ့။ဟုတ်ကဲ့ဖေဖေသမီးလက်ကိုဆုံးမပြီးမိဘနှစ်ပါးကအခန်းထဲမှာထွက်သွားတယ်။ထိုအခါမှာခေါင်းနှန်းတော့ဆွဲကြိုးလေးကိုကင်ကြည့်ရင်သူမရဲ့တွေးကဆွဲကြိုးလေးကိုသူမစတင်ဆွဲတဲ့နေ့ကိုပြန်ရောက်သွားတယ်။ဒီနေ့အချောင်းပိတ်ရမို့ခေါင်းနှန်းသူမရဲ့အခန်းကိုတန့်ရှင်းရင်စဉ်းစားမိတယ်။ခေါင်းနှန်းကအမဖြစ်သူခေါင်းတော်ညမဖြစ်သူခေါင်းညွေလို့မဟုတ်ဘူး။သူမခန်းကိုဘယ်သူမှဝင်ပြီးရှင်းပေးတာအောင်မကြိုက်နဲ့တက်ခြင်းမရှိဘူး။သူမခန်းကဝစားတော့နဲ့ရှုပ်ပွားခြင်းမရှိပဲစာအုပ်များစာရွက်စာတမ်းများနဲ့သာရှုပ်ရှက်ခတ်နေလေရှိတယ်။စာရွက်စာရင်းတွေကသူ့အစီအစဉ်အတိုင်းပြန်ထည့်ရတာမို့တခြားသူဝင်ပြီးရှင်းပြပါကပူပြီးရှုပ်တယ်လို့ဖြစ်နေတတ်တယ်။ခေါင်းနှန်းတီရှပ်အင်ဂျီပုပ်ပွားလေးနဲ့ဂျင်းမန်တူလေးကိုဝတ်ကအရင်ဆုံးစာကြည့်စပွဲကိုအရင်ရှင်းလိုက်ပါတယ်။စပွဲရှင်းအဖိုးပေးခဲ့တဲ့ကျွန်းတတားလေးကိုတွေ့လို့ဘာရမဟုတ်ဖွင့်ချလိုက်တယ်။သူမကိုအဖိုးပေးခဲ့စဉ်ကလေးကထိုတတားလေးကိုဖွင့်မကြည့်ခဲ့ဘူး။အဖိုးကအမဲလိုက်မို့ဆိုအောင်တယောက်မို့တားကောင်များရဲ့အယိုးရေတွေကိုသာအဲကမ်းမှာအလှဆင်ပစ္စည်းဖြစ်သုံးခဲ့ပြီးဘာပိုင်ဆိုင်မှုမှာမမောဖွေရမရှိပါဘူး။ခေါင်းနှန်းကျွန်းတတားလေးကိုဖွင့်ကြည့်လိုက်ပါရင်ဝင်သေးချက်တစ်ခုနဲ့တော့ပါဆွဲကြိုးလေးတစ်ကုံ
ပြီးတော့မညီမညာရေးထားတဲ့လက်ရည်တော်တော်ဆိုင်ရွက်ကလေးတချို့ကိုသာတွေ့ရတယ်။ဆွဲကြိုးလေးကအညိတက်နေလို့အယောင်မထွက်တော့ဘူး။ဘာတတုနဲ့လှုပ်ထားတယ်လည်းမသိရဘူး။ခေါင်းနှမ်းဆွဲကြိုးလေးကိုစိတ်ဝင်စားသွားတယ်။ခေါင်းနှမ်းဆွဲကြိုးကိုင်ပြီးရေချိုးခန်းထဲဝင်သွားတယ်။အဲဒီနောက်ဆွဲကြိုးကိုဆက်ပြာမှုသဘောတက်အဟောင်းတို့ဖြင့်ပုတ်တိုက်လိုက်ပါတယ်။ဆွဲကြိုးကအစစ်ကလေးများဖြင့်အနုစိတ်ပုံဖော်ထားပြီးတော့တန်ဟာအဖြူရောင်တတုတစ်မျိုးဖြင့်ပြုတ်လုထားတယ်။တော့တန်နဲ့ဆွဲကြိုးကပုတ်တိုက်ပြီးရေးဆေးချလိုက်တဲ့အခါအယောင်တလက်လက်ထားကလူကျဲမမောစရာဖြစ်လာတယ်။ခေါင်းနှံထိုဆွဲချိုးလေးကိုဆွဲကြံစိတ်ပေါ်လာတယ်။ဒါကြောင့်ရေချိုးကန်ဘီစင်မှကြည်မှန်ရှိမှမတည့်ရက်ကဆွဲချိုးကိုခေါင်းမှဆွချလိုက်တယ်။ရေချိုးကန်တွေ့မှမီးလုံးကတဖြက်ဖြက်ခတ်ခါငိမ့်တော့မလို့လင်းလိုက်မှောင်လိုက်ဖြစ်သွားတယ်။ခေါင်းနှံမီးလုံးကိုမော့ကြည့်လိုက်တယ်။ဒါပေမဲ့မီးလုံးကသူ့မကြည့်တဲ့အခါငိမ့်သက်စွာအလင်းရောင်ဖျားနေတယ်။ခေါင်းနှံမှန်ပြင်ကိုပြန်မိကြည့်လိုက်တယ်။ဆွဲချိုးမှသူ့မနဲ့လိုက်ဖက်တယ်လို့သူ့မထင်မြင်နေမိတယ်။သူ့မဆွဲချိုးမှပါတဲ့တော့တန်လေးကိုကန်ကြည့်လိုက်တယ်။သူမကန်ကြီးမှပင်တော့တန်လေးကထူးထူးခြားခြားအယောင်ပြထွက်လာတယ်။တော့တန်မှတစဉ်ဆွဲချိုးကပါအယောင်တွေတောက်ပလာတာကိုတွေ့ရတယ်။ခေါင်းနှမ်းအံ့ဩထိတ်လန့်သွားတယ်။ခေါင်းနှမ်းဆွဲချိုးကိုပြန်ချွတ်ရန်ပြင်တဲ့အခါမှန်ထဲမှာသူမအနောက်မှာအရေးတစ်ခုဖြတ်ပြေးသလိုမြင်လိုက်ရပါတယ်။ခေါင်းနှမ်းကိုကိုလှည့်ပြီးအနောက်ကိုကြည့်လိုက်တယ်။ရေချိုးကန်းကတိတ်ဆိတ်နေတဲ့လျက်တခြားဘေးရောင်ကမှရှာမတွေ့ပါဘူး။သူမမှန်ထဲကိုပြန်ကြည့်လိုက်ပါတယ်။လေဘေးမှာဆွဲချိုးကမူလအတိုင်းပဲအယောင်မထွက်တော့ဘူး။ခေါင်းနှံစိတ်ရှုပ်သွားတယ်။ထိုဆွဲကြိုးကမမြင်နိုင်တဲ့စွန့်ရင်တမျိုးများပိုင်ဆိုင်ထားသလားလို့သူမတွေးနေစဉ်ညမလေးရေခေါင်းနှံရေချိုးကန်းထဲမှာလားညမလေးမမခေါင်းတော့တန်ပါလားဟုတ်တယ်မမလာပြီလာပြီရေချိုးကန်းတကောင်တွန်းဖွင့်ပြီးတော့ခေါင်းနှံထွက်လာတယ်မမခေါင်းတော့အာသူမပြုံးပြလိုက်တယ်မမခေါင်းတော့ကပြင်သွားမဟန်အဝယ်စားလဲထားတာကိုတွေ့ရလို့ဗာလေးမမအပြင်သွားမို့လားညမလေးကိုအဖေါ်လာခေါ်လာခေါင်းတော့ကသူမရဲ့ညမခေါင်းနှံကိုကြည့်ရင်လေဘေးမှာတော့ပါဆွဲချိုးလေးကိုမြင်လိုက်လို့"ဝိုး၊ညီမလေးရဲ့ဆွဲချိုးလေးကလှလိုက်တာ"မမှန်ပြော။အောင်မွန်းကလက်ဆောင်ပေးထားလာပြောစမ်း။"အိုးမဟုတ်ပါမမရဲ့။အဖိုးမတိခင်ကညီမလေးကိုပေးထားတဲ့လက်ဆောင်ပါ။မမနော်လာမစနဲ့ဟွန်း။"ကောင်မလေးနော်မလိမ့်နဲ့မမှန်ပြော။"အာမမလည်းတကယ်ပါ။အဖိုးပေးခဲ့တဲ့လက်ဆောင်ပါမမရဲ့။အဖိုးတို့ကတော့သူ့မြေးချက်လေးပဲအမွှေးပေးထားတယ်။ဒုများတော့ဘာမှအမှတ်တရပေးမသွားပါဘူးကွာ။မမရဲ့အဖိုးကတမိနဲ့အနေများလို့နီးရတူပေးသွားတဲ့သဘောပါမမလိုချင်ဒီဆွဲချိုးလေးယူလိုက်လေ။အိုးနေပါကွာ။မမညီမလေးကိုစတာပါ။တော်နေကြတမလွန်ကအဖိုးကမမကိုလာရိုက်နေပါအောင်မေ။ခေါင်းနှမ်းလေးသဘောကျစွာလိုက်ရင်မမပြောလေဘယ်သားမလို့လဲ။တမိလိုက်ခင်ရမှာလား။အော်အေးမမနဲ့မျိုးတွေကိုခဏလိုက်ခဲ့ပေးပါအောင်ကွာ။မမဝယ်စရာလေးတွေများလို့။ဒါဆိုရင်တမိအဝယ်စားလေးလိုက်အောင်မေနော်မမခဏဆောင်ပေး။ဒီလိုနဲ့ခေါင်းနှမ်းအဝယ်စားလေးကခေါင်းနှောင်းနဲ့အတူမျိုးလေးကိုလိုက်သွားခဲ့တယ်။သူမလေဘေးမှာဆွဲချိုးလေးပါတပါးလေးဆွဲသွားတာတွေ့ရတယ်။ခေါင်းနှောင်းနဲ့ခေါင်းနှံဈေးချိုးကိုဟိုဒီဒီဘက်ကစိတ်တိုင်းကျဈေးဝယ်ပြီးပြန်လာခဲ့ပါရယ်။ဈေးတဲ့ပတ်လို့မော်ဘီချွေးဆိုလာတာမို့ခေါင်းနှံကမမအေးတောက်ရအောင်နော်တမိရေလဲစားပြီ။ခေါင်းနှောင်းကကောင်းအောင်ကျင်လေစွာမောင်းနေရင်မှာအေးကောင်းတဲ့ညီမလေးဘယ်ဆိုင်မှာတောက်မလဲပြောလေ။အောင်ပင်လေဘက်ရောက်မှတမိတငယ်စင်အမေဖွင့်ထားတဲ့ဆိုင်ဝင်ရအောင်။အတော့မျိုးစုံလေးရတယ်မမရဲ့။အိုးကောင်းတာပေါ့။ကဲညီမလေးစားတော့မယ်မမအမြန်မောင်းပေးမယ်။ခေါင်းနှောင်းအမြန်မောင်းနေဆိုတာကတနအီ45ကီလိုမီတာနှုန်းလောက်သာမြန်တာမို့ညီမနှစ်ယောက်သဘောကျစွာရှင်မလိုက်ကြခြင်းဖြစ်ပါတယ်။ခေါင်းနှောင်းကကားမောင်းညံ့တာသူဖြစ်တယ်။အိမ်မှာကားမောင်းချမ်းသူအငယ်မှခေါင်းရွယ်ကြံခဲ့တာကိုသတိရသွားတယ်။ကားလေးဟာအောင်ပင်လေကားလမ်းနှစ်ဘေးရှိအေးဆိုင်လေးတစ်ခုဘေးမှာရပ်သွားတယ်။အေးဆိုင်လေးအတွင်မှာလူရှင်းနေတယ်။ဆိုင်ရဲ့တောက်ကြကြနေရာမှာလူငယ်တယောက်ထိုင်နေတာကိုတွေ့ရတယ်။ထူးဆန်းစွာခေါင်းနှောင်းရဲ့ရင်ညွန့်ပုကနေဖြစ်သွားတယ်။ခေါင်းနှံသူမရဲ့ဆွဲချိုးကိုစမ်းကြည့်လိုက်ရခန်းနှွေးနှွေးဖြစ်နေအောင်တွေ့ရတယ်။အမှန်တော့ဘသူမှသတိမထားမိလို့သား။သူမရဲ့ဆွဲချိုးမှာတော့တန်လေးကစိုင်ထဲကိုအဝင်မှာအယောင်လက်သွားတယ်။ထိုလူငယ်ရဲ့ရှိတ်ကစပွဲပေါ်မှာဘာစားစရာမှမရှိသေးတာကိုတွေ့ရလို့စားစရာသူမဟုတ်အေးတစ်ခုကိုမှထားတယ်လို့ခေါင်းနှံတွေးလိုက်မိတယ်။ခေါင်းနှံကသူ့တငယ်ချင်းစိုင်မို့သူမဦးဆောင်ကစိုင်အတွင်းကိုအရင်ဝင်သွားတယ်။စိုင်ထဲရောက်တဲ့အခါခေါင်းနှောင်းအားထိုင်ခိုင်းပြီးသူမကလေပြေရေအတုတ်စားမို့လာရဲဟဲ့သူမကော်တန်ကြောင့်ဆိုင်ထဲမှာလေပြေထွက်လာတယ်သူမနောက်မှာလေပြေရဲ့မမေပါကပ်ပါလာပါတယ်သူမလေပြေနဲ့လေပြေမမေကိုတတိထားကြည့်တော့မျက်နှာမကောင်းတာကိုတတိထားမိတယ်လေပြေဒါငါမမခေါင်းတော့တဲ့ငါတို့ထောပတ်တိဖြော်ရင်နှစ်ခွန်းနဲ့မြူရွက်တုပ်လေးလှုပ်ပေးတော့လေပြေကခေါင်းတော့ကိုပြုံးပြနှုတ်ဆက်ပြီးစိတ်မကောင်းဟန်ဖြင့်ခေါင်းနှံထောပတ်တိဖြော်ရင်တော့ငါလှုပ်ပေးမယ်အတုတ်တွေတော့ဒီနေ့မရအောင်ခါငါတို့ဒီနေ့အလုပ်ရှောင်နေလို့စိုင်တောင်ပိတ်မလို့လုပ်နေတာ
ဟင်ဘာဖြစ်လို့လဲလေးဖေမေမေခေါင်းနှန်းကိုပြောပြထားနေနော်သမီးထောပတ်တီးပြောပြလိုက်အောင်မယ်လေးဖေကသူမရဲ့မမေကိုထားခဲ့ကထောပတ်တီးသွားပြောတယ်လေးဖေရဲ့မမေဒေါခင်တင်းကမနေ့နေ့လေကလေးကစိုက်ကယ်ယူပြီးထွက်သွားတဲ့အငယ်ကောင်တီးဟအခုထိပြန်မလာဘူးလေဖုန်းဆက်တော့လည်းဆက်ပိတ်ထားပါတယ်ဆိုတော့အန်တီတို့အရန်စိုက်ပူနေကြတာသူ့ဖေကတော့ရဲစခန်းနဲ့စေယုံနဲ့လိုက်ဆောင်စမ်းနေတယ်ခက်ပါတယ်ကွယ်လူငယ်တွေများလေးပြေထောပတ်သေးဖြောရေယူလာပြီးဇပွဲပေါ်ချပေးရင်တရားကပျော်ပါသိမ့်မတားဟာမနေ့ကလေးကထွက်သွားတာအခုချိန်ထိဆိုတော့ငါတို့အားလုံးကစိတ်ပူနေကြတာပေါ့ပြီးတော့ဒင်းကချက်တီးချက်ကမှတ်ယူရဲ့ထိုစဉ်လေးပြေရဲ့ဖေဖေဦးကျော်ဝင်းပြန်လာတယ်ဦးကျော်ဝင်းရဲ့မျက်နှာကစိတ်ရှုပ်ထွေးနေရန်ရှိပါတယ်ငါတော့ဆုံးနေပြီမခင်တင်ရင်စေယုံနဲ့ရဲစခန်းတွေလည်းစုံစမ်းခဲ့ပြီအပိုင်ရဲစခန်းမှာလည်းလူပြောင်းမှုနဲ့အမှုဖွင့်ခဲ့ပြီတယ်လေဒုက္ခပေးရတာပဲပြပြောစစပြဦးကျော်ဝင်းကသူမတို့ထိုင်နေတဲ့ရှေ့ကဇပွဲပေါ်ကို A4 size စာရွက်တစ်ထပ်ချလိုက်တယ်စာရွက်ပေါ်မှာလူငယ်တစ်ယောက်ရဲ့ပုံနဲ့လူပြောင်းကြော်ညာတဲ့စာများရိုက်နှိပ်ထားတာကိုတွေ့ရတယ်အမှုမဲ့မဲ့သာထိုးစားရက်များကိုခေါင်းနှံကျပြီးခရုမပြုတ်မိဘူးလေပြေကတရားကမနစ်ကပြုံးလင်မှာဘောရန်တက်တာလေဒီနေ့ဆောင်မှုပဲအောင်လို့တက်ကတော့တက်ဖို့စောင့်နေတာတဦးတီးသောမောင်လေးမို့ငါတို့ကအလိုလိုက်ထားကြတာအခုတော့ခေါင်းနှောင်းနဲ့ခေါင်းနှံလေးစိတ်မကောင်းစွာဖြင့်လေပြေးကိုအားပေးစကားပြောကြတယ်အဲနောက်လေပြေးနဲ့သူမရဲ့မမေကိုနှုတ်ဆက်ရန်ပြင်တော့လေပြေးရဲ့မမေကဇပွဲပေါ်မှာလူပြောင်းအကြောညာစာရွက်တစ်ထပ်ကိုပေးကသမီးတို့အန်တီတို့ကိုကူညီတဲ့အနေနဲ့ဒီလူပြောင်းအကြောညာလေးတွေကိုလမ်းမှာလက်ဆင့်ကမ်းပေးသွားပေးပါအောင်နော်မမခေါင်းနှောင်းကစာရွက်များကိုယူပြီးခေါင်းညိတ်ပြလိုက်တယ်ပြန်ကနေ့မှာခေါင်းနှံဆိုင်တော့မှာထိုင်နေတဲ့လူငယ်ကိုအသေးချာကြည့်လိုက်တယ်။လူငယ်ကလည်းခေါင်းနှံကိုစူးစမ်းသလိုလှမ်းကြည့်နေတာကိုတွေ့လိုက်တယ်။ခေါင်းနှံမျက်နှာကိုလွှဲလိုက်တယ်။လူငယ်ကဘာမှထားသလဲမသိဘူး။ယခုချိန်တွေသူ့စပွဲပေါ်ဘာမှမရောက်သေးဘူး။ဒီလိုနဲ့ခေါင်းနှံကားပေါ်တက်ကနေသူ့တငယ်ချင်းလေးပြေကိုဟဲ့နင်တို့ဆိုင်ထဲမှာလူတယောက်ငါတို့မရောက်ခင်ကတည်းကထိုင်နေတာဟာဘာမှထားလဲနေမိနေမှာဆိုလို့လေးပြေကခေါင်းနှံကိုမျက်လုံးပြူးကြည့်ရင်အာအသင်ဟန်ဖြစ်ဟင်ခေါင်းနှောကစက်နိုးပြီးလေးပါပုတ်လိုက်တယ်။လေးပြေဘာပြောသလဲမကြားရတော့ဘူး။ကားလေးကသူ့နေရာမှထွက်လာခဲ့ပြီးဖြစ်ပါတယ်။ခေါင်းနှောနဲ့ခေါင်းနှောတို့လမ်းမှာစီးဖြစ်ရင်စီဆိုင်ကိုလူပြောင်ကြော်ညာကမ်းပေးခဲ့သေးတယ်။အိမ်ပြန်ရောက်တော့ကားပေါ်ကအထုပ်များနဲ့အတူကြော်ညာစာရွက်တချို့ခေါင်းနှောအခန်းထဲထိပါလာခဲ့တယ်။ထိုနေ့ညနေစာစားပြီးမိသားစုစကားပြောရင်နေ့လယ်ကလေးပြေရဲ့မောင်ငယ်ပျောက်ဆုံးခြင်းအကြောင်းပြောဖြစ်သေးတယ်။ထို့နောက်နေ့လယ်ကအနည်းငယ်ပင်ပန်းထားတာမို့ခေါင်းနှံအားလုံးကိုနှုတ်ဆက်ကအိယာဝင်ခဲ့ပါတော့တယ်။အိယာဝင်ကနေနီးလေကမမခေါင်းတော်ဝယ်ပေးထားတဲ့အင်ဂျီကိုဝတ်ကြည့်ရန်ဇပွဲပေါ်တင်ထားတဲ့အထုပ်ကိုယူလိုက်ရာအထုပ်အောက်ကလူပြောင်အကြောညာစာရွက်များခေါင်းနှံယူလာတဲ့အထုပ်နဲ့ညှိပါလာပြီးကျမ်းပြန်ပေါ်ကိုပြန်ကျဲကုန်ပါတယ်။ခေါင်းနှံအင်ဂျီထုပ်ကိုဇပွဲပေါ်ပြန်တင်ကစာရွက်များကိုလိုက်ကောက်ရတယ်။သူမစာရွက်များကိုကောက်ရင်အမှတ်မထင်စာရွက်ပေါ်မှာဓာတ်ပုံကိုချိန်လိုက်မိတယ်။ကောက်လေးမှာမျက်ခုံးကောင်းကောင်းနှာရန်ပေါ်ပေါ်နဲ့ကျက်ကကပုံစံလေးဖြစ်တယ်။ခေါင်းနှံနဲ့လေပြိုးတို့ဆိုင်ကိုမကြာခဏရောက်ဖူးပေမဲ့တရားနဲ့တကြိမ်မှမဆောင်ဘူးပါဘူး။တရားကလည်းပြင်းဦးလွင်ဆောင်မှနေတဲ့အပြင်ဆောင်မှုပဲပြီးတော့လေသူ့ဘွားရှေ့ကတာစီမြို့မှာသွားနေလို့မဆောင်မိလိုက်ကြခြင်းဖြစ်တယ်။မန္တလေးမြို့ကိုပြန်ရောက်တာမကြာသေးဘူးလို့သိရတယ်။ဟင်ဒါတာခေါင်းနှံအယံအံ့ဩသွားတယ်။သူမတရားရဲ့တပ်ပုံကိုကြည့်နေရင်နေ့လယ်ကလေပြိုးတို့ဆိုင်တွေကဓာတ်ခုံမှာထိုင်နေတဲ့လူငယ်လေးကိုပြန်တတိယသွားလို့ဖြစ်တယ်။တရားဆိုတာဓာတ်ကုံမှာတယောက်တည်းထိုင်နေတဲ့ကောင်လေးပါလား?ဖယားဖယား?ငါအမြင်များမှားတာလား?ဒါဖြစ်နိုင်ပါမလား?လူတူရာများလား?တကားခောက်တန်ကြောင့်ခေါင်းနှံလန့်သွားတယ်။အခန်းတကားကိုပြုတ်ဖွင့်လိုက်တယ်။အခန်းပြန်မှာခေါင်းနှောမတည့်ရနေတာတွေ့ရတယ်။ခေါင်းနှောကပြုံးပြရင်မမလေးနေ့လျာမမဝယ်ပေးတဲ့အင်ဂျီအဆင်ပြေလားလို့မမမမနေ့လျာလေးပြေလို့ဆိုင်နေထိုင်တော့ကလေဟိုဟိုဓာတ်စပွဲမှာထိုင်နေတဲ့ကောင်လေးကိုမြင်နေမို့လား?အာညီမလေးကလေဆိုင်ထဲမှာဘာမှမရှိပါကွာမမတဆိုင်လုံးကိုအသေးချာကဲခတ်ကြည့်နေမိတာလေဆိုင်လေးကတန့်ရှင်းတက်ရလွန်းလို့ရှင်တေချာသွားပြီပေါ့အင်းလေတေချာပါတယ်ဘာဖြစ်လို့လဲညီမလေးရဲ့ဟိုဟိုဘာမှမဟုတ်တော့ပါဘူးသမီးအမြင်မှားတာနေပါလိမ့်မယ်ခေါင်းနှောကသူ့ညီမရဲ့အမူအရာကိုကြည့်ရင်ထူးခြားနေလို့နေပူတဲကနေလာပြီးအရေးထဲဝင်တဲ့ကဗျုံးကနေဆိုအမြင်မှားတတ်တဲ့ညီမရဲ့ခေါင်းနှန်းကစကားလမ်းကြောင်းလွှဲလိုက်တယ်ခုနကမမသမီးကိုဘာမေးရလဲမမ။အော်နေ့လေကဝယ်လာတဲ့အင်ဂျီညီမလေးနဲ့အဆင်ပြေရလားလို့ပါ။အဆင်ပြေပါတယ်မမသမီးကြိုက်ပါတယ်။အဲ့ဒါဆိုရင်လည်းပြီးရောလေ။အငယ်မကသူ့ဘုတ်ဝယ်လာတာမကြိုက်လို့တဲ့။တိတ်ကြီးများတဲ့ကလေး
ဟုတ်လားအဲ့ဒါဆိုရင်သမီးနဲ့သူနဲ့ကကိုလုံးအတူတူပဲလေသမီးအင်ကြီးကိုသူ့ပြကြည့်လိုက်ပေါ့လဲဝစ်လိုက်မယ်လေနေပါစေကွာမနေ့ကမှဈေးကိုသူ့ခေါ်ပြီးသူ့ကြိုက်တာအသက်ဝယ်ပေးလိုက်ပါမယ်ကဲကဲအိတ်တော်ညီမလေးခေါင်းတော့ထွက်သွားတော့ခေါင်းနှမ်းအိတ်ရပေါ်လဲရင်နိလေကဖြစ်ပြက်ကိုတွေးရင်းနဲ့အတော်နဲ့အိတ်မပြောဘူးညကတဖြည်းဖြည်းတိတ်သေးစားပြူလာပြီးကားလမ်းပေါ်ကအတန်များလေကျွတ်တို့ကျဲတဲ့သာကြားရတော့တယ်တိတ်ဆိတ်ငြိမ်သက်နေတဲ့ညဟာတစ်ချက်ချက်မြည်နေတဲ့တိုင်ကက်နိုင်မှာလက်တန်ရွှေတန်တန်ကြားနေရတယ်။တကတရံဆူဆူဝါထိုးအောင်နဲ့လမ်းဘေးခွေလေခွေလေများအတန်နဲ့ညာဈေးကွက်တို့ရဲ့အစာရှာတဲ့အတန်ကိုတန်ကြားနေရပါတယ်။ခေါင်းနှဲအိတ်လို့မပြောသေးဘူး။သူမရဲ့ရင်ညွန့်ပေါ်ကတော့ရန်လေးကိုလက်ဖြက်ပွက်သက်ကစဉ်းစားနေတယ်။ငါပုံမှန်ရောဟုတ်သေးရဲ့လား။မမြင်သင့်တာတွေမြင်နေရများလား။သူမရဲ့ခန်းကိုကြည့်ပြီးများဦးလိုက်တယ်လို့တန်ရှိဆွဲဦးလိုက်တဲ့ခွေဦးတန်ကမနေ့မျိုးစပွဲမတတိပွဲသူမရဲ့နားရဲကိုစီးမျောလာပါတယ်ခေါင်းနှမ်းအိပ်ပျော်စီရန်စေးတလုံးတောင်းရန်ထားလိုက်တယ်အဲနောက်သူမစပွဲရှင်ရကိုထားသွားလိုက်တယ်စပွဲကအခန်းပရင်းပေါက်အနီးမှာရှိပါတယ်ပရင်းပေါက်မှတဆင့်သူမတို့ရဲ့ခြံဝန်းထဲကိုလှန့်ကြည့်လိုက်တယ်ခြံဝန်းထဲမှာအလှမီးတိုင်များထုံးလင်းထားလို့ပန်းများဝေးစားလျက်ရှိတယ်ခြံဝန်းကိုကျဉ်နှုတ်စပွဲတွေ့လိုက်ရတယ်သူမတဆင့်ခေါင်းနှမ်းအကြီးကခြံတကားဝကိုရောက်သွားပြန်ပါတယ်ချမ်းဝမှာခွေးလေခွေးလေလေးငါးကောင်ခန့်စုယုံစုယုံလုံနေအောင်တွေ့ရတယ်။သူမကဇပွဲပေါ်မှာဆေးပူတဲ့ကားဆေးတလုံးကိုထုတ်ပြီးရင်းနဲ့မြှောက်ချလိုက်တယ်။ပြီးတော့စာချစ်ဇပွဲတဲ့မီးလုံးကိုအလင်းလျှော်ထားလိုက်ပြီးအခန်းမီးပိတ်လိုက်တယ်။အဲနောက်သူမရဲ့ကလေးမောတက်ကမေးဆက်ရန်ဆောင်ကိုရင်ဘက်ပေါ်ထိဆွဲချုံလိုက်ပါတယ်။အခုမှပဲနှွေးထွေးသွားတော့တယ်။ခေါင်းနှမ်းမျက်လုံးကိုမှိတ်ထားလိုက်တယ်။ဟင်ဘာလဲ။ခေါင်းနှမ်းနားတဲ့သူမနှဘေးမှာလမ်းဖြတ်လျှောက်သွားတန်ကြားလိုက်ပြီးမျက်စိကိုဖွင့်ကြည့်လိုက်ပါရင်စာကြည့်စပွဲမှာခတ်မှန်မဲ့အလင်းအောင်ပြဲအခန်းထဲကိုဝေဝဲကြည့်လိုက်တယ်။ဘာမှမတွေ့ရပါဘူး။ခေါင်းနှမ်းပြဲအိမ်ရခနာကိုကိုညာဘက်ဆောင်းလိုက်တယ်။ထိုအခါမှသူမရဲ့ကရင်ကလူတအူးတက်လိုက်တယ်လို့တိတ်ငနဲတုံသွားတယ်။ခေါင်းနှမ်းလဲလျောင်းနေရမှာငုတ်တော့ထထိုင်လိုက်ပါရင်သူမရဲ့ချင်းဘက်မှာလူတယောက်ငုတ်တော့ထိုင်နေတာကိုတွေ့လိုက်ရတယ်။ဟာလူမဖြစ်နိုင်ဘူး။ဒါသက်စစ်တကောင်ပဲ။သူမမျက်စိကိုစုံမိတ်ခါအော်ဟစ်လိုက်တယ်။သူမရဲ့အတန်ကလေချောင်းဝါမှာတဆုံနေတယ်လို့အပြင်ကိုဝူဝဝသာထွက်ပေါ်လာတယ်။ထိုအချိန်မှာချင်းရင်ဘက်မှတဆေကအမကျွန်တော်ကူညီပါဗျာ။အမကျွန်တော်ကိုမြင်ရတယ်မဟုတ်လား။ခေါင်းနှမ်းထိုတန်ကိုတဲကွဲစွာကြားလိုက်ရတယ်။ဒါပေမဲ့အတန်ကအကွဲတုံရင်နေတယ်လို့မပီမသားဖြစ်နေတယ်လို့ထင်မိတယ်။ခေါင်းနှမ်းမျက်စိမိတ်ထားရင်မရွတ်မရဲနဲ့ဘယ်သူလဲ။ကျမခနဲ့ဘာလာလောက်တာလဲ။ကျွန်တော်တီးရပါအမ။ဟင်။ဘယ်ကတီးရလဲ။အမရဲ့တငယ်ချင်းလီပြည့်ရဲ့မောင်လေးတီးရပါအမ။နေလေကအမကျွန်တော်ကိုမြင်နေမို့လားဟင်မင်းမင်းကတဆေကညွန်ွန်အားဖြော့စွာဖြင့်ဟုတ်ပါရဲ့အမကျွန်တော်ကဘဝချသွားပြီလေမရဲ့ကျွန်တော်ကတည်သွားပြီဗျာတဆေရစကားဆုံးမှချုံပွဲချာငိုကျွေးနေတယ်ကြောင်းလန့်နေတဲ့ခေါင်းနှမ်းပင်တဆေကိုတနာသွားမိတယ်ခေါင်းနှမ်းကတဆေကိုစိတ်ဝင်စားလာမိတယ်တငယ်ချင်းဖြစ်သူရဲ့မောင်ငယ်လေးပဲဟာသူဘာကြောင့်တည်ရတာပါလဲမင်းကဘာကြောင့်တည်ရလဲကျွန်တော်ပြုံးလင်ကပြန်ဆက်ကဲမှောက်ပြီအရှိန်နဲ့ကြောက်သေးပြုတ်ကြသေးတာအမအခုချိန်ထိကျွန်တော်အလောင်းကိုဘယ်သူမှမတွေ့ကြသေးဘူးဟင်ဘယ်နေရာမှာလဲ၆တက်ခွေအစင်းလန့်ဒုတိယခွေအောက်ထဲမှာအမကျွန်တော်ကဲပါကျွန်တော်တကူလုံးလဲနာကျင်နေတယ်ပြီးတော့ချမ်းလဲရမ်းချမ်းနေကဲပေးပါနော်အမဟင်မင်းကသေးပြီဆိုအမကဘလို့ကဲရမလဲသေးတာတော့သေးပြီအမဒါပေမဲ့ကျွန်တော်အဲ့ဒီနေရာကနေခေါ်ပြီးတကြိုပေးပါပြီးတော့ကျွန်တော်အတွက်ကောင်းမှုကုသိုလ်လုပ်ပေးပြီးအမျှဝေပေးပါဒါမှကျွန်တော်နာကျင်တာရယ်ခိုက်ခိုက်တောင်းချမ်းနေတာတွေတက်တာသွားမယ်ထင်တယ်အမအမကဘလို့ကူညီရမလဲကျွန်တော်မိဘတွေစီကိုကျွန်တော်ရှိမဲ့နေရာပြောပြပေးပါအမရေဟင်ဒါကဘယ်ဖြစ်နိုင်မလဲသူတို့ကငါဘလို့သိတယ်လဲမေးကြရင်ငါဘလို့ဖြေရမလဲလောက်ပါအမရေကျွန်တော်ဆက်သွယ်လို့ရတဲ့သူကအမတယောက်ပဲရှိလို့ပါဗျာအမကူညီပါဗျာငါဘလို့လုပ်ပေးရမလဲခက်ပါနော်ရှူးကြံလိုက်တာကောင်းပြီလေငါမနေ့ပြန်စောစောထားပြီးသွားပြောပေးမယ်အခုတော့ညံ့နေနေပြီကောင်းလေငါအယူလိုပဲထင်ချင်ထင်ကြပါစေတော့မင်းနဲ့မင်းမိသားစုရဲ့တောကတချို့တဝက်တက်တာသွားမယ်ဆိုရင်ငါချိနဲ့ပါပဲတဆေကောင်လေးကသူမကိုချိနဲ့ဟန်ကျေးဇူးတင်ဟန်ဖြစ်ကြည့်ရင်ညက်ရည်များဖြင့်နှုတ်ဆက်ကပြောက်ွယ်သွားပါတယ်နောက်တနေ့မနက်စောစောမှာခေါင်းနှမ်းအိမ်မှာကားဖြင့်လေပြည်တို့စီထွက်လာခဲ့တယ်အရန်အစ်မေလေပြည်ကိုတွေ့ရတယ်ဟဲခေါင်းနှမ်းအစောကြီးဘာလာလောက်တာလဲလာလေပြည်နေခန်းနဲ့တွေ့ရအောင်အဲ့ဒီကြမှာငါပြောပြမယ်လေပြေကခေါင်းနှမ်းရဲ့အပြုတ်မှုကိုနားမလည်ဟန်ဖြင့်သူမရဲ့အိမ်တဲကိုခေါ်သွားတယ်။အိမ်ထဲကဖြတ်လျှောက်တော့လေပြေရဲ့မိမိကဒရင်ဘက်ပေါ်လဲလျောင်းနေအောင်တွေ့ရတယ်။
ตาเปียงนี่เลยมีเงินต้องการตัวมาหน้าเลยแค่สามีเลยเอ๊ะอันที่ทอเกนเต็มไปมาผิวเหลี่ยมๆหน้าเลยเพียตีอาทันนี่เราเข้านั่นตัวยาเลยชูเจ็บหน้าว่ามาชูลายเองทอเกนเต็งอาเข้านั่งกูกูยิบีรอชาไปจ้าวตมีรู้เอ๊ะอันที่ตั้งเงี้ยเลยพามีอาเพียในไปเลยกูทอเกนเต็งอาเปียงนี่ใช่เงินนี่เลยเข้านั่งกังกูตานี่เปียงยิ่งทุนี้มาลีบีแค่นี้ก็เวลาเกเรเข้านั่งอาแค่นี้ยาวตานี่ลีบี เนี่ยใส่กูข้างไก่ท่าเนาะงาเปียวรังกูเลยใส่มาสู้เนี่ยตั้งไงเจ้บาลีเข้าเนี่ยยานี่บาเปียวมาเลยเปียวมาตาเปียวซะมาฮะเข้านั่นแต่เพียงชาเลยเปียวตัวมาอัตตะกูว่าว่าชุดตัวไหนไปดีลูกฮะเนี่ยงาจังเลยติดตาไปสักการ์แม่แม่มาเปียวตาผู้สระอีบังเข้านั่นยาเปียววะลีบีเนนูมองลีลีเปียงเลยเช่าตะกุยมาใส่แก่มาไปส่งตัวไปเลยฮะป้าป้าเปียวเลยเข้าเนี่ยเนี่ยเนี่ยลาหน้าเนี่ยละงามันเอาแต่ตาเนี่ยเลือดติดตาเนี่ยลีบีอะ ถ้าส่วนนี้นี่ก็เป็นลูกที่อะไรเขานั่นตั้งเงี้ยเจมเพื่อตัวตัวมันนี่ยังกัดด้วยจังเขียนแต่ไม่เอาเปลี่ยนไปอะไรอาสาไว้มารอลีบีก็ลงว่าไม่ยอมเมาเราส่งมาเขานั่นก็เขาต่อเชื่อเขาต่อเชื่อทุนยาโกตัวมาเอกาเปลี่ยนไล่ปูไปไม่รู้เปลี่ยนเลยจะส่งตัวยาพี่ตัวมาโมลีบีเล่นเราส่งมาตัวโบตัวไล่เด้ลีบีเปลี่ยนด้วยมีอะไรก็เขานั่นก็ตัวมันเนี่ยไปทำงานในเครือกัดด้วยหลานในตั้งเงี้ยเจมเพื่อไปอันนี้อีเด้ สก้าปูมาเปียดับผู้ถ้าเจ้ามายงเยยงเยเปลี่ยนลายจีนส่งเปลี่ยนลายเจนเพื่อเดทีโลเนลีบีเอลีบีเปเปอู้เจ้าวิ่งเอคอบีเปลี่ยนเรื่องเส้นแรงกาเช่าชาวกุยโอเขาเนี่ยเมาหลังเกเรแต่เสียงกลางลีตีฮาเปียวเรนียโกตรูอาลงงูจีไลเตะขาเจ้าเยดเนียมาใส่เกเนอตูตีนิเตตีฮาเยอลังกุตุยาปารอเรลีบีอาเขานั่งกุแพบิงกุปารอเรอู้เจ้าเวเนตัสัญญากุฟงเสออากุยตังกันกาเจ้าเทมาตีฮาเยอลังกุเปลี่ยนเสียอยู่อะไร อลังกูรู้มั่งกูยี่กามาลาวิเต็มไปเลยอลังกูกาวเดนเซ่ทุกการณ์นบีมาลุงเนตยาวกาเขานั่งกูเจ้าจุดแห่งเพ่ไปไล่เลยเลยเพียงพยานี่เลยทุกการณ์จะช้ามั่งเบาแต่สิ่งกลางลิตยาพยาบาลีสายเกี่ยมเอาลูเตตุที่หายเอลังตีนียาวพอพยาบินเอาไปเขานั่นเดียวเวียนยามอาศัยเตียมยาแต่ยังแต่เสียมยากูมาจากขนาดมีนด้วยลายอะไรแต่นี่มาตัวมาเอกามาดีวีดีสักกะป้าช่วยยันตะเลมเตบุ สร้างป้อมมาแต่หนึ่งเจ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 เชมีลาบีต้องใช้ชาวแลนด์เนี่ยเชื่อใจต้องแลนด์เอาเชื่อเรื่องการออริโอสังกูลาบยันเนี่ยเช่นทุกสัตว์เนี่ยพี่ยากูจงด้วยยาบยันเนี่ยเช่นก็ยันหนึ่งงานไหนแค่สร้างเนี่ยโมเนเวนโซกาลิยังอาพิโอซาเชนลูกพี่ยามีเขานั่นจังมาเอ็นเดมแบบยามีตัวมาเย่กากระสักกูเปลี่ยนเนี่ยเรื่องการบริโยสังกูแต่มองเก็บไว้สัญญาต่อตัวมากูกระสับยันเนี่ยลุงเอลิกาใช้เชื่อมาทางองชาบีกา ทางการทาวารีลุงเอลิกาการเรื่องเบิกเสกุสันตจีเร่ต้องการจะรู้ลุงเอลิกาเขานั้นเสียวลาบีอะมาก้ากระสับกับเพียงจามีบีเพียวเอรีไอซีกาชาเร่เพียงยามยามมาตีเจ้าเขานั่นก็กระสับยันเนี่ยลุงเอลพยองบีเอร่าส่วนเพียงมันที่บ้านนี่หรอกว่าอาทิตย์ลงตาจะไปไล่ต่ออาเชยไปลองจามเลยมองเลยอืมอาทิตย์ส่วนนอมยามมาเรื่องมาอัลลูจานายว่าบอกเขานั้นนายกูจีไล่เต้งานายคุยบีกาซะ เอเอเสด็จตาจะไปกว่าเมียลี่รอเราไปเนาะกองลี่กับกองยี่ปียกากระเสด็จใจยันทัดตาเลยเขาเนี่ยไม่มีแถมฟงจูสัตว์อะไรเด้กระเสด็จเปลี่ยนสายมาในว่าแค่จามีใส่มาปูยันเนี่ยตัวมาอันนี้เงี้ยน้องจามาโกฟงเปียวปียาทาร์เลยปารอรีอามาอย่างตั้งลาบีเพียบไปแม่เสด็จตรงแล้วมาปอมากามยากาตั้งมามยากูตั้งแล้วมาอุตหูตัวในจ่าเซมีเขาเนี่ยหูดีจีเย่แล้วยังจะพักการไม่ได้ยันนี่เด้ไม่กลีเดอจียาวตาปารอรี เอ๊ะมิงกลี่เดียวแล้วยังหูจะพะมาตัวมากูสู้สู้ใส่ใส่จีนี่ตาบลามิงกลี่ก็พยานุยังเขาเว้นเองจีตัวเลี้ยงกูเวทารีทุกวันสองอาตัวมาเอกโกลงอันลากูทิ้งเนปอลินนี่สิเลยมิงกลี่ก็เขาเนี่ยตีจ้าจีมีเด็กขาอดอลิชอมันตรีพิมีเลยมิงกลี่ก็เขาเนี่ยตัวมากูจีนี่มันตีลูลามันเตียวแล้วจะพะมาพิมพ์ยารีเขาเนี่ยสวีสวานเนี่ยพยานพิมพ์ยารีไปตัวมาใส่เทมาร์ตัวมาเนี่ยตีไม่สวยมีพี่นี่มาลาบอ ทุเรศมิงกะลีหาเขาเนี่ยเปลี่ยนเปลี่ยนลุทมาเลยแล้วยังหูจะพะมาเขาเนี่ยเสียก็สุดเด่นแรงกูลาเลยเขาเนี่ยส่วนใหญ่ตัวเลยการยาใส่เกมยาเช่นเพี้ยนเนี่ยเอาเนี่ยนี่เด็ดทีแล้วมากูทุ่มมิงกะลีกับเพียงยามจีเบแล้วพี่กูลาลุพี่เจอาจารย์ยังวิสงลาลาลีเนี่ยมิงกะลีกับตัวมาสีกูลาลีราตีจ้าตัววิพาลุเลสุดหรอตัวมากูแรงกูเย่แล้วพี่เนี่ยเจนจามีเขาเนี่ยแล้วอะไรเด็ดฮ่าเฮ้เฮ้นี่องลี
ခေါနန်းထိုင်နေရမှာအလန့်တကြားထားကလန့်အောင်လိုက်ခြင်းဖြစ်တယ်။မင်းကလေးကဘယ်ညာမကြည့်ပဲလမ်းကူလာရာကြောင်လမ်းမအလေလောက်အယောက်မှာကားတစ်စီးရာရှိန်ပြင်းပြင်းနဲ့လမ်းကူနေတဲ့သူမတန်းတဲတဲကြီးမောင်းနေလာတာကြောင့်ဖြစ်ပါတယ်။တွားပြီ။သူမတတိပေးရနောက်ကြတွားပြီ။ထိုမင်းကလေးကိုကားကားဆိုအတင်းဝင်တိုက်ချတွားတယ်။အာအောင်မလေး။ခေါနန်းဆက်ပြီးမကြည့်ရတော့။မျက်စိကိုဆုံးမိတ်ကအော်ဟစ်လိုက်တယ်
break out there. Kane lu, time me at the name of Jayao. Ama, ama, papa dale. Ama, name a kamula. Eh? Kana musico, punji like dog. Tomago so in the chi chini de, kaka sep yane, lunge liu to yare. Tomaya or then down temari. Sinema a young say malina uba. Sign bian bago to lapi. Tomago papa dale, lo successo so chini taco, kana to la yare. Eh? Kanaka, kawi pialine kamaliga. Nay a legon to day, my shenny, me shenny out to yare. You are to more garry psychirica, long one shang gumatuave. To my ego, type yet doni rao. Count and two sons on miniari. Cassi bam yaswa, psychi a sea yaswa. To my ego, pawim chetan doni jari. Count and the bobo like babby. Timinkly gum a jumalo de re, winyan the gong tumho, the same mali the gong me bob. Yellow pubido gala mago nijini de. Count and go, say mali na une. Gaga sepiane lunga liga. Two sons of minkali lo gmpi. ตะยองเนี่ยตะยองมิงอเจ้ประคงต้นเปลี่ยนเจียนเนี่ยปิลงนี่จ๋าเลยคาวนันตรีวนลาတော့กษัตริย์เปลี่ยนเนี่ยลุงเหงออ๋ออาม่าจะเอาอกโจตู้ตั๋วให้เต็นเลยอะหลั่นบีท่าออกไล่ตาหมองเลยกษัตริย์ติดตับปี้ปี้ล่ะบะลองจ๋าเลยหมองเลยกษัตริย์เปลี่ยนเนี่ยลุงเหงอ่ะตู้กางก็กบพ่อเองอ๋อโอเคมากาวนามาชิ้นไปบ่าครับเนี่ยกษัตริย์ตับปี้บ่าวิคาวนันจ๋าเต็งเหงอกาวนาก็ซี้มาแต่ชิ้นไปไล่ไปกาวเสกก็เปลี่ยนลาเกไล่เต
ခေါင်းနှန်းကားပေါ်တက်ထိုင်တဲ့အထိကက်ဆက်ပြင်းတဲ့လူငယ်ဟာကားနီးမှမခွာသေးပဲတခုခုပြောချင်တယ်လို့ဝင့်နေတယ်။ဒါနဲ့ခေါင်းနှန်းကကားဆက်မလို့သေးပဲ။မောင်လေးဘာပြောချင်လို့လဲပြောလေ။ခေါင်းနှန်းကစကားလမ်းကြောင်းဖွင့်ပြလိုက်တဲ့အခါမှာလူငယ်ကအမစောနကခေါင်းဝင်ပြားနဲ့တရေမှမြင်လိုက်တာလား။အဲ့ဒီတရေမှကလူငယ်ခေါင်းနှန်းကိုစကားပြောနေစဉ်စိုင်ထဲမှာမန်နေဂျာဖြစ်ရန်တူတူကဟိတ်ကောင်စောဦးဘာလို့နေရလဲစိုင်သိမ့်မယ်လားဇန်။ခေါင်းနှန်းကားဒက်ရှ်ဘုတ်ပေါ်ကသူမရဲ့လိပ်စာကတ်တစ်ခုကိုယူကမောင်လေးညချိုင်အမစီဖုန်းဆက်လိုက်အမမင်းကိုဘေးဖြစ်ပေးမယ်ရော့အမဖုန်းနံပါတ်လူငယ်ဟာခေါင်းနှန်းပေးတဲ့လိပ်စာကတ်ကိုသူ့အိတ်ထောင်ထဲဖွက်ထဲကထွက်သွားပါတယ်ခေါင်းနှန်းလူငယ်လေးထွက်သွားရကိုလိုက်ကြည့်နေရမှာမန်နေဂျာကလူငယ်လေးကိုတခုခုစုပ်ပူအပြစ်တင်နေပုံရတယ်ခေါင်းနှန်းသူနေရမှာည6နာရီခွဲလောက်မှာအိမ်ကိုပြန်လာခဲ့တယ်သူမအပြန်မာတော့လမ်းမလေးကိုတတိထားကြည့်လိုက်တော့ခေါင်းဝင်ပြားနဲ့တစိမာလေးကိုမတွေ့ရတော့ဘူးညမုတ်ကားကိုတတိနဲ့ဖြည်းဖြည်းမောင်းလာခဲ့ရခြံဝကိုည9နာရီခွဲမှာရောက်လာတယ်သူမချောင်းဝကိုရောက်တော့လမ်းပေါ်မှာခွေးလေခွေးလေများကသူများရဲ့ကောင်ဆူဆူဝါးထိုးအောင်နေကြတယ်။ခြံတကားလာဖွဲ့နဲ့ဥလာဖူးကခွေးများကိုခဲနဲ့ထုလွန်မှနားကြီးတက်တာသွားတယ်။ခေါင်းနှန်းကားကိုဂိုထောင်ထဲကိုမောင်းသွင်းလိုက်ပါတယ်။ဂိုထောင်ထဲမှာလောင်အိမ်နဲ့ထည့်ထားတဲ့ဒူပါမင်ခွေးကြီးနှစ်ကောင်ရှိတယ်။၎င်းတို့ကိုဂျက်ကီနဲ့တိုက်ကားလိုအမည်ပေးထားတယ်။ခေါင်းနှန်းကားပေါ်ကဆင်းတော့တိုက်ကားနဲ့ဂျက်ကီကထုထုကြကြသူတို့တကယ်မှခေါင်းနှန်းကိုဂူဂူကဲကဲနဲ့မှန်ပြီးကဟောင်းနေကြပြန်ပါတယ်။ဒီလိုနဲ့ခေါင်းနှန်းကဟဲ့တိုက်ကားနဲ့ဂျက်ကီငါပါဟနင်တို့တခင်မှာခေါင်းနှန်းမဟာငင်းငင်းနေစမ်းနောက်ညီးနေရပဲခြံဆောင်ကြီးဥလာဘူးရောက်လာကခွေးနှစ်ကောင်ကိုထိမ့်မှအတန်ညင်သွားတယ်ဒါတော့မှမန်းဖီနေစေခေါင်းနှန်းထမင်းစားခြင်းစိမ့်မရှိလို့အသေးနံတချို့နဲ့ဖြောရီတောက်ကသူမရဲ့အခန်းရှိရာအပေါ်တက်ကိုတက်ခဲ့တယ်အပေါ်တက်အခန်းသုံးခန်းမှာမမကြီးခေါင်းတော်ညီမငယ်ခေါင်းညွယ်နဲ့သူမရဲ့အခန်းတို့ဖြစ်ကြတယ်ညီမငယ်ခေါင်းညွယ်ကအလေကမ်းယူထားပြီးသူမရဲ့အခန်းကဘဲဘက်ဆောင်းဆောင်းအခန်းဖြစ်တယ်။ကက်ဆက်ပြင်းတဲ့လူငယ်စောအုပ်ကည၈နာရီခွဲလောက်မှာခေါင်းနှန်းကိုဖုန်းဆက်လာတယ်။ဒုတစီမအကြောင်းပြောတိုင်းသူ့အားမန်နေဂျာကစုဖို့အပြစ်တင်လေးရှိကြောင်း။နောက်မှသူကိစ္စကိုလုံးဝမပြောရနဲ့။ပြောခဲ့ရင်၎င်းကိုအလုပ်ထုတ်ပြစ်မယ်လို့ချင်းချောင်းကြောင်းပြောပြတယ်။စောအုပ်ကထိုခေါင်းဝင်ပြားနဲ့တစီမလေးအကြောင်းကိုသူသိသမျှအောက်ပါအတိုင်းပြောပြခဲ့ပါတယ်။ထိုနေ့ကမိုးပွက်ပွဲကျနေခြင်းဖြစ်တယ်။စောဦးပြန်လဲစာကားကက်ဆက်ကိုခဏချာကလမ်းမဘက်ကိုငေးကြည့်နေမိတယ်။ထိုစဉ်သူ့ရဲ့မြင်ကွင်းထဲကိုစိတ်ဝင်စားဖွယ်မြင်ကွင်းတစ်ခုဝင်လာတယ်။မိန်းကလေးတယောက်အထက်အောက်ဝမ်းဆက်အပြာနုရောင်ခေါင်းဝင်လေးနဲ့လှပနုပြိုတဲ့မိန်းကလေးတယောက်ကသူမရဲ့ခေါင်းပေါ်ကိုလက်လေးနှစ်ဖက်ရှက်တင်ထားရင်းလမ်းကူရံဘေးညာကြည့်နေတယ်။သ
Tosin, Tuma Nigo Saget is a break kajaja oka jalite. Moyo need a lamb on my Lucia need a. Sagaboma Lunia Gasin Labi, Kawin Piane Kamali, Kahao Sakapione. Kamaliga, counterkaka, later kaka, and yes, and need a. Ponzangiana got tabula and Minkaligo, Bianconiani to worry. Lunia take a tapi unne Luca, Minkaligo less way corre, Minkaliga and yes, and need a. Toka to Luca lend a yere. Minkaliga to my lend a pack of puka, shako, tamani, and she worry. Kamali Baluwe taman be me. Toluniaka, Kamaligo, Apako, and Sompia Tan, she worry. Majagi Mabe, Toluniaka, Kamaligo, Benya Nyaka, Sakesi, Kotari, Sakenaya dog, Kamaligo, Sakebo Takane, so Yansi wins out of me, signing on Twachi like Bari. Tuakama do the Ditami Dari, a tapi unit Luya Latema, Damian do the Champari. Tuzamawe, Kamaliga, Sakebo Majabe, Kalamago, Piaku Pire. Ha, Taipi. Uyare Malushen Yamo, a mere mong lare lighter at the ziga, Kamaliu Piatai Midwanjan Piabari. Ha? Gadai Tobi hit. Amelie Tibi Tene. Chachem and Lu and Yasu we Yashi Lari. Gadai Kayari Minkalia. Do ya in dema sang in a lane day. Duma Dashen I met Lala Mashiro Babu. So le Minkali Utaji Mire. So gonna Galunia go like Shati Lito. Tolunia Gale so go mighty genio to Yari. So got that such a piece of lunge leap a day. Do I jump that day? Tajan to Lunia go shanka, sign ego when like any. Do sign ego when to IT, to Lunia garo to go genie saving. A jang in Sionka yen ten ye, sanari young labi, to Lunia litia pialdari. Sign ega say imam yale to got I mugo say when sani charago, so do yari. So do gossip yen a subway and swedega, memory stick go sugar. CCTV control room day amatame wendari. Gadai mu pite nyani bai ma. Nuin ka orio ne ka lase sanji e manija ka piaya kanire. Tu ye han fong ma le ma chan kanam nini bi. Fong la rai manija te yu tati pi ni yare. Ay na manija ka CCTV ma chan kwe na kwe go shu dwa rao. So u mien lai yare. Nao jetada pa na pa kan cha ma. Shen ten ya shi ne apwe yao la bi. Manija cha ma. Shen tai mu pite ni zui ba. CCTV met Danji Shu Quimbu Yakuni Tank and Lavari. Manijaga CCTV control room tego, Shente Way Kotabi. Ainiga CCTV Piani Chow, Shon Shon Wiyang Pio Piabi Sasiam Yane Ekeni. Shente Yepwe Pian Dwan Jarani. Manijaga Sogu Koyuka, Shente Mu Piasene Petta Chow, Paduma Mpio Yashing on Nopini and the Ribide. Togesane Petta Bi Pimpio Maka, Sowa Adani Shi Chang Ting Chowde. เจ้าตะเตซ้อกะเลยบะตู่มาพ่อมะเปียวปูโลกะติปี้เกเรตะนี่มาเมเนเจอร์ตันโกตะทีจีตะอูลาตุ่ยดาวซ้ออูเมียนตุ่ยเกเรทูตะทีเยบีกะลุตะหยอกปาลาเรทูตุกะสะแกปอโกตะยันทาปะบีเท้งฉอกตูอะตาปิยูเนลุเพ็ดจองซ้อกางซาแม่มีเรทูตะทีเปียนเนกะเมเนเจอร์กะตะทีเยกะติยูจูซาไลปูรากูซ้ออูเมียนไลยาเรดิโลซ้อยิงกาวินเปียนเนเมงกะลีเชนไตมูเพ็ดเต้ซ้องเจ่มูมาดีเนียมาอะซ้องตัดตวาบีဖြစ်ပါ အဆုံးမသက်တာတော့ကောင်းဝင်ပြားနဲ့တစီမာလေးကိုစောဦးကရန်ဖန်ရန်ကတွေ့နေရတာကြောင့်ဖြစ်တယ်။ဒါကြောင့်စောဦးကခေါင်းနှန်းလေးထူးတစီမာလေးကိုမြင်တွေ့ရတယ်လို့ခမန်းကပြောပြခြင်းဖြစ်ပါတယ်။ခေါင်းနှန်းစောဦးနဲ့ဖုန်းပြောပြီးနောက်ကောင်းဝင်ပြားနဲ့တစီမာလေးအကြောင်းကိုစဉ်းစားနေမိတယ်။ငယ်ရွယ်နှုတ်ပြချိန်မှာဘာကြောင့်ကန်စိုးမောင်မောင်ကြာကအသက်ပါပေးဆက်လက်အောင်ကန်ကြမဟာထူမင်းကလေးပေါ်
ตัวมาเอ็งยาวไปกับยาคู่เชียงที่ดอกบ้ามาตะวันเล่าชาจะไม่ใช่เดียวเมื่อคืนยังเก้าอย่างมวยปวามาอีจะมาสิเกะเขาเนี่ยเก้าวันเดียวเนี่ยเมื่อคืนด้วยสุดท้องอาอิสระเลยเดทีนี้ยาเราพาเน่าชามาไม่ตัวยาลูกเก้ามาสว่าอิสระยาไปลูกด้วยกันใช่ดีเลยตัวมาเอ็งยาวไปกับมายามาพี่ตัวเขาเนี่ยสู้ๆว่าเจ้าเล่นจะเอาอะไรแต่งจ่าเลยเอามาลีพาจีเลยเขาเนี่ยเอี่ยเรามาลูเล่ท่ากะเข้าเปลี่ยนไปกับพี่ทลายยะ ยามาพี่ตัวข้าวเหนียวก็ตัวมาเอ็งข้าวเสียมาปงเลียตาเลนิดาด้วยลายใจอายุเอ๋ยพี่ด่าเลยอายุเอ๋ยข้าวเนี่ยข้าวเหนียวกูพี่ป่วยไรเจ้ไม่ใช่มันเอามาเป็นยามาพี่ตัวข้าวเหนียวอัดแต่เจ้าเฮ้เฮ้อายุเอ๋ยพี่ด่าเลยอายุเอ๋ยข้าวโน่นเนี่ยข้าวนั้นหนูอามาเนี่ยอัดแต่เจ้าข้าวเหนียวตรียาลายตรียาเจนข้าวเนี่ยยังเวทีกูจะเต้นตัวเองก้าอ่ะแต่ไม่เจ้าเดี๋ยวมามาเจ้าเดี๋ยวเจ้าเดี๋ยวข้าวเหนียวก็เจ้
ခေါင်ရွယ်လက်ညှိုးထိုးပြန်ရကိုလှမ်းကျင်လိုက်ပါတယ်ဘာကိုမှမတွေ့ရပါဘူးခေါင်နှောကခေါင်နှမ်းကိုမျက်စိဖြင့်ချက်ပြကခေါင်ရွယ်ကိုအခန်းထဲကိုဖိမခေါ်လာခဲ့တယ်သမီးသမီးငယ်ဘာဖြစ်တာလဲကွယ်အထိတ်တလန့်ရှိလိုက်တာသူမတို့ရဲ့အမေဒေါ်တောင်နှမ်းရောက်လာတယ်ဖခင်ပြတ်သူဦးလွန်းခေါင်ကဖခင်ကိုခီးသွားနေလို့အိမ်မှာမရှိဘူးသမီးထွေးလေးခေါင်ရွယ်ကိုရေစံတိုက်ချင်ရေစံပြန်ပေ
lavi canana ga gong show ye to light day. Do my sabing got a bepia dolo machana mabu? Tajan toyane mo yama pide. Sabingo de bene banga, duma, now we was on go to when like barri. We be your duma cane ma toya pier, sabingo chow to ya mo yam piamari. Tabime to my toya ga, papi de lame de upemia pianide. Aye, toya gali, papi de mi lame deuga. Wait hale mazadio. Duma ga, toya calago tenage like day. Shabi gua. ข้าวเหนียวเปียวตัวเองลิโมซ่าขลุ่ยเจ้าหนี้ไปตัวมาเอาไม่เองข้าวเหนียวลิโมซ่าเพียสเปนโดโก้ชาวตัวยังสามฟงนี่สิลิโมซ่ากำมุ่งเน้นสมาร์เวียตัวเองข้าวเหนียวใส่ตัวโดนเอขลุ่ยก็สักกะสักกะนี่ไรเด้แต่ไม่ลิโมซ่ากำลังว่ายันนี่เด้ทุกคาบีไรตาตัวยาเย่เกย์ตัวบีมาข้าวนั้นแค่ตัวบีมาไม่ตัวยาไว้ต้องหนอไหมทุ่งสิข้าวเหนียวแค่เนี่ยมามีดีกับไม่ไรเล่นไรลิงก์กับเราเพียตัวเอง ฮะยศมีอะไรยิ่งอมยิ่งโลกันนี้เอาไว้ตัวมาอะไรหล่อยิ่งอยู่ไรเด้ค่ะยศมีการยิ่งแต่สวาลีนี่เปล่าเนี่ยข้าวเหนียวใส่ตัวโดนเนี่ยแค่ตะการกูต้องเพื่อนไปหรอตัวมาแข็งเย่เบบก้าอามาล่ะข้าวนั่งแข็งแบบกูเชื่อแล้วไรสิแข็งใช่ก้าชาวแรงมีเจ้ายิ่งตัวเลยชาวแรงก็มองที่เจ้าตัวเลยอุลาบุรุษอะไรที่มีเจ้าเลยท้าพี่บาสมีนี่จ้าเท่เนี่ยข้าวเหนียวได้ยาวเทียนยิ่งอยู่แต่รู้ภาษามาเยอะๆไรเด้ โทษเองอามาเล่าข้าวหน้าแข็งใช่ไหมคุณกำลังนิดว่าแต่งเสียจิ๋วจ้าเลยใช่ตอนนี้เราไม่บ้ามาไม่มีอะไรข้าวเหนียวแล้วตัวเองทำไมแม่หันกูพูดไปหลุดด้วยกันประตูเลยมาจีข้าวโนละแล้วมาซ่าเนี่ยโนแต่ไม่ใช่ตัวนี้ละข้าวเหนียวก็ตัวมากกว่ายันซ่าจ้าเจ้มาจีข้าวโนหลุดเทมากันแล้วออกไปเลยเจ้แต่ไม่จะเพิ่มมาพาแต่มาเปลี่ยนมาพี่บ้าบุข้าวเหนียวใส่เทมาเลยเจ้าลายไปรอตัวมาเอกกันนะก็จอดเรามาอีสิละก็ จะเต็มมือเนี่ยมีอาถรรพ์เลยทุ่งสิอามาเล่าข้าวหน้าแข็งในมามียังก้าแข็งตะการจ้ามาอันนี้อันนี้เงียบชาทัวร์เลยทัวร์ข้ามาข้าวเหนียวแข็งตะการเชิกอายาวูดว่าตุยไล่ชาวารีอ้าอามาลีพาจีเลยข้าวเหนียวตั้งงงออกให้ไล่มีเลยมาออกเวลาตัวมาตุยไล่ยาระก้ายันน่าจะเช่ามาป่าเวตุยแต่เย่เย่เนี่ยก้าได้ตีเด็กหลังกองตะเพยขณะกูยื้อสองจีเนี่ยแต่ยังมาตุยไล่ยาลุพี่เด้ ที่เราส่งยังข้าวนั้นยังในบ้านก็มีแค่ยาเร่ก้าได้แค่ยาบีตีสองตัวเร่เขาเวียนพี่เนี่ยแต่สีมาลีก้าตัวมาเอกก้าบอกปลาล่างแค่จำบอกข้าวนั้นยังมาพี่ตัวข้าวเหนียวพี่สกาวน้าทางมีรถบัสไปเลยปีย์ยังมาลีดูยังแต่สีมาก้าจะช้ามาพี่ไหนบ่ตัวมันยังในก้าดูยังเร่เขาเวียนพี่เนี่ยแต่สีมาลีเวียนพี่ไหมข้าวนั้นเส้นสามีเร่ทุกแต่สีมาลีก้าตัวมาก็ตัวยังจูซานิสิตัวมาก้าแต่สีมาลีก็มีดาบุนิจิโม่แต่สีมาลีเอ็คแคมพ์ยังมาชีสิ ยามาลีข้าวเหนียวตุยตัวเช่นพี่ไหมปีรอเอลเซียก้าปัตมาจะเจนตีให้วิญญาณกูตุยเสงาเลยชอบพี่เซนพี่อันนี้ทำอยู่มาตุยเอาชักกูก้าข้าวเหนียวพี่เนี่ยมิงคลิโอตัวมาซาตุยเสงาเลยอันนี้ทำอยู่อายุมิวเนี่ยมาตุยยาวเองข้าวเหนียวจ้ามาชอบพี่เซนพี่อันนี้ทำอยู่ตุยยาระโมตัวมาปูตุยจ้าเซนเจนในบารีตัวมาเลบิมาสวยทารีต่อสวยจูเลียจ้าหน้าลูตัวมาตุยไลมีเลยข้าวเหนียวลีเตยเอาเทมเอเยวุสโลมิมิกาลาเอปีเลย ตัวมาเนี่ยเขาเนาะยามาลีแค่มาโก้ขันโก้ตีตีเปลี่ยนเก็บบารอรี่เขาเนี่ยตัวมาเนี่ยแค่นักการก็ตายยาพลายเตะฮะตุยบ่าวีแต่สีมาลีก็ตัวมาเนี่ยแค่ด้วยงาซาจีจะไปมาไทยนี่เลยแต่สีมาลีก็เขาเนี่ยก็ตั้งมาหันในจีนี่เลยเขาเนี่ยตัวมาก็มีด้วยเจ้าหน้าเลยเจ้าตีปีเดนี่เนี่ยเขาเนี่ยเปลี่ยนเลยเตะแต่สีมาลีก็มามาแต่ไม่ตั้งมาใหม่เนาะมาใหม่ยามาลีแต่ไม่เช่าแล้วมือไม่ยื้อยู่อันมามาไว้เช่อ๋อแต่น้าเสียแต
Tasi Malia Sabi, Tamio Kuni ba Mama, Tamio Kuni Nai Mamma Dio Peshivari, Mamma Gumiza Tongrega, Tamio came to Pola B. Lo Yan Wantanira, eh, Balule? Tami Winya Boane Shoutaniro, Tamia Winya Duros and Yeti Taba and Nao, a Madame Yadwari, Tamila Chow Chong and Yeti Putri a car, Jadija Tamio Miasi Prince B. Dele Wijida Winya Mali Balare.
ပြီးတော့ရတိကြီးအမျက်စိကိုဆုံးမိသွားပြီ။မင်းကိုကဲပေးမယ်မိန်းကလေးတယောက်ကိုငါမြင်တွေ့နေတယ်။မင်းဝိညာဉ်စားလွင့်တဲ့နေရာကိုပြန်ဆောက်ပါရဲ။အဲ့ဒီမိန်းကလေးရဲ့လေတိုင်မှာတော့ပါရဲဆွဲကြိုလေးဆွဲထားလိုက်မယ်တဲ့။အဲ့ဒါနဲ့တမီးကတိုက်ခိုင်းရတဲ့နေရာကနေစောင့်နေကြရမမ။မမကိုလည်းတမီးမြင်လိုက်ရော။တမီးကိုကဲမယ်မမပဲလို့။မမရဲ့လေတိုင်ကတော့ဆွဲကြိုလေးကိုကြည့်ပြီးတော့လိုက
ပြီးတော့ညီမလေးကရောဟိုလူတွေနဲ့ဘလို့ပတ်သက်နေလဲတစီမလေးကခေါင်းနှိုင်းရဲ့မိကုံးကိုနားလေပါတယ်ချက်ချင်းမဖြစ်နိုင်သေးပဲငေးမိုင်သွားရှာတယ်တောင်းခံကြမှာသူတို့ကလူယုံမာရီမမကန်းကောင်မယိုင်းနဲ့လူယုံမာရီပဲတစီမလေးရဲ့မျက်လုံးဆောင်ကနေရလာတယ်ဒေါသဖြစ်ချင်းအလိုမကြချင်းခံပြင်းနာချင်းချင်းသူ့ရဲ့မျက်နာပေါ်မှာပေါ်လွင်လာပါတော်တယ်တကယ်တော့တစီမလေးကတာမန်တောင်းမတူလေးဖြစ်ပါတယ်သူမရဲ
เจ้าอาลีมาอเมริกาเมียเนี่ยดูต้องยันลูกกันสาเร่ชูตาเรมีตาสูเล่พี่เจ้าเช่นตัวมันยังมั่งเหตุยาวสีดีเร่ไม่เช่นตัวลูกกอบีอัตตาสังอาเนี่ยจบพี่เจ้าตุมารุเอ็งลีกากาลามาจีนบีมาติชิรามอเอ็งลีกูเชมาพีจ้ากากอยันสไลกอฟิเมเน่จ้าเชกันคังเซจ้าซาลาริกูชาวมารีอเมริกาต้องยันลูกกันนี่สิตุมารุนิมานี่ยังกาอุมากว่าเอ็มกว่าสียังยิง เอเยวเวงเวโกตพัดละมาชาวไปปีนี้เจนเพียบารีตุมารุยาซีซาลีโกต้องยาชาตะเขาแชมเปญยังกางอายาชาตะเขาอันเยวเวงปีกงยาวเวจีสไลเวจีเขาเสียเปลือกซาจีมาดเลมิโอกาตทีตาตะยองเนสตาเดเยนิเคเรอดีตทีตาหนึ่งเมกาวิพิวลูคอเรตุโกตุลูพิวลูเป็นไม่เสียชาวารีวิพิวอาเมโนตทีตาหมอบเอาตทีไม่มาเป็นมาตูดอตูเพียบารีเจ้าหญิงชอมอเร สกับพี่เลยมาปานเดลุยเล็บเชเดไม่มาในกลิ่นยาวสีเดทำให้แม่โชคลีแผ่นพิการโชคบุตรเดอดูช่องพี่ไอ้หนอลูเลลูโชวิพิวเย็บช่างด้วยสามมือนาโกอายุกามาลีจอเชนด้วยสีเน่ในมือตัวชายอเมโนวิพิวหาอุลิพิวดูใครในมีอารมณ์กันไปยาตัวพี่ปารีแต่ก็ยังอุลิกาวิตามาล้อว่าตาไปดูตีตีงตีมาเป็นยอลูซาเชเดแต่ยังปีกูมันเดลิมิวมาเจ้ามาโกเตเรลงเง เนื้อสมาก็คอมเมต์บางกลุ่มจะสีมีอาเตอร์ลงเงี้ยเพียงตัวมันตีตัวมันตีเลี้ยวไว้สว่างใส่จวนสีพยามยาไอช่างเวลลงนี่เตะลูเป็นตรีนทวันนี่ตัวเพื่อเจวิพิวกับอุลิพิวตัวใหญ่ลายยงตัวสุดตัวเพื่ออาทายาตัวเพื่อลูวิจารตาลูอาลงอาตีทางจารีวิจิตรงเส้นนั้นปีอภิเกียรยศตัวโมชักกู้เชิงดีและกางนุ่งตัววิริมาอุบลีกุลและตะลงชาพิวกันเลยมาปานเนื้อสว่างช่างเตนิจ้าปารอรี จะนี่มาวิพิวกาจอเช่นตัวเอกอภัยสิยงเบมันเดลีกูคูปีเกเรเงยเวตุไม่มาจอเลยจอเช่นตัวเอกาโลกายมายากูมาตีน้ำเลยชาเวชะตุนากูเก้าเก้าป่าอ่างไล่เข็บปารอรีเปรตเดียมยาเช่นนายเดียมาเลยจมารีเชนิกานีอากูเดินสับปีเกเรสแลนลีอาคันสักกูเดินสับปีดามาพิบารีอากูลมิวอาปีน่าเสน่ห์ตัวเลยจีจุมยาจีจมารีเช่น